အားလုံးပဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်းတဲ့စာအုပ်ကတော့ဆရာကျော်ဝင်းရေးသားထားတဲ့ပျောက်ဆုံးသွားသောမျိုးဆက်တစ်ခုတတိယပိုင်း1984-1993အပိုင်းကိုပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အခန်း၈အရေးပေါ်လွတ်တော်အစီအဝေးအပြီးနောက်တရက်တွင်ကိုမြင့်တန်နှင့်သူတို့ဥပထုံဆိုင်တွင်ထိုင်နေကြသည်ထိုစဉ်စူတောင်းပြေတပိတ်စခန်းမှစစ်ကြောင်းကြီးတွေဥပထုံဆိုင်ရှိဘိုလ်ချုပ်လမ်းကိုဖြတ်ပြီးကြောက်တိုင်ကွင်းလွတ်လပ်ရေးကွင်းသို့ဥတီသွားနေကြသည်ကျွေးကြော်တန်တွေပျော့ပျော့ကြီးအော်ဟစ်လာသောလူတန်းရှိကြီးကိုသူငေးနေမိသည်ပထမဆုံးတန်ကားတမကားဆိုသောနှစ်ဖူးစည်းစာတန်းအောက်တွင်တန်ကားတော်များတန်းစီချီတက်လာသည်ဆရာတော်များကမေတ္တာတုံလာမသည့်တရားစာတွေတန်ပြန်ရွတ်လာသည်တန်ဃာတော်များနောက်တွင်တော့တက်ဆိုင်ရာနှစ်ဖူးစီစာတန်းကိုစီအောက်တွင်ဌာနဆိုင်ရာများရဲတပ်ဖွဲ့များရှိနေများသူတို့တွေမှာတူညီဝတ်ဆောင်ကိုစီနှင့်သူတို့အော်လာသောကြီးကျော်တန်းတွေကိုနားထောင်ကြည့်လိုက်တော့ဒီမိုကရေစီရပြီရပြီဆိုလာပင်နောက်တော့ចောင်းသားတမကအလုတ်သမားတမကလယ်သမားတမကတွေတန်းစီချီတက်လာကြသည်သူတို့နောက်တွင်တော့ရက်ွက်စစ်ကြောင်းများအလှဖန်တီးရှင်တွေပင်ပါလိုက်သေးသည်အဆုံးမသက်နိုင်သောလူတန်းကြီးကိုငေးရင်သူ့မှာအံ့ဩနေရသည်များလာကြည်လားဗျဒီနေ့အတော်စီတာပဲများဆိုဒီနေ့ဗီဒီယိုရိုက်ပါလေကိုမြင့်တန်းကခက်ပြုံးပြုံးပြောလိုက်သည်သူ့မှာအံ့ဩလျက်ဘာလဲဗျတရားရုံးမှာတက်သေးခံတင်ဖို့လားဗီဒီယိုရိုက်မှသမိုင်းဝင်ပါလေဗျ1300ပြည်တုန်းကဗီဒီယိုမပေါ်သေးပါဘူးဗျသူစိတ်တူတူနှင့်ပြောလိုက်မိသည်ကိုမြင့်တန်းကတော့ပြုံးပြုံးရည်ရည်နှင့်ဆက်ပြောနေသည်အဲ့ဒါကြောင့်မို့ចောင်းသားလောကကဆိုကိုဘဟိန်တို့ကိုဘဆွေတို့လောက်ပဲနာမည်ကြီးတာပေါ့ဗျခုခေတ်ကလူတိုင်းဘဟိန်ဖြစ်ချင်ကြတာလေကိုမြင့်တန်းစကားကြောင့်သူရည်မိသည်ထိုစင်မှာပင်ဗီဒီယိုရိုက်ကူးရေးအဖွဲကိုညွန့်ကြားနေသောတင်မာဝေကိုတွေ့လိုက်ရသည်နေပါအောင်ဗျကြောက်တိုင်ကွင်းသွားပြီးဘာလုပ်ကြမှာလဲလေတရားဟောမှာပေါ့ဗျပြီးတော့ဗီဒီယိုရိုက်မှာပေါ့သူစိတ်ပြက်လက်ပြက်နဲ့မတ်တက်ရလိုက်သည်ဘယ်လဲဗျကြောက်တိုင်ခွင်သွားမလို့လားသူကောင်းရမ်းလိုက်သည်မဟုတ်ဘူးအိမ်ပြန်မလို့အိမ်မပြန်ခြင်းသေး၍ဖိုးရဲတို့အိမ်ဝင်လိုက်သည်ရေဒီယိုကက်ဆက်တစ်လုံးနဲ့အလုရှုံနေသောကိုကိုမောင်ကိုနှုတ်ဆက်လိုက်သည်ဘာသတင်းထူးလဲဗျကိုကိုမောင်ကသူကူထားသောရေဒီယိုအတန်လွှင့်ချက်တွေကိုထိုးပေးရင်ပြောလိုက်သည်ထူးသလောက်တော့ထူးပါတယ်ဖတ်ကြည့်လေဖက်ကြည့်လိုက်တော့ပထမဆုံးစီးကြိုလိုက်သည်ကဥအောင်ကြီးတည်။ဥအောင်ကြီးကចောင်းသားများနှင့်ဒီမိုကရေစီရေးဆန္ဒပြသူများတို့လိမ့်မှုပြီးစာတစောင်ထုတ်ပြန်လိုက်သည်။အဆိုပါစာတွင်လူထုတိုက်ပွဲကြီးပြီးဆုံးကအောင်ပွဲရပြီဖြစ်ကြောင်း။ယခုအချိန်မှာအဆိုရမှကြီးမှုကျင်းပါမည်ပါတီစုံရွေးကောက်ပွဲအတွက်ပြင်ဆင်ရတော့မှာဖြစ်ကြောင်း။အကယ်၍အဆိုရမှကတိဖြက်လျင်သူကိုယ်တိုင်ကန့်ကွက်ဆန္ဒပြသည့်အနေနဲ့လူသူရှိတွင်ကိုကိုကိုမိရှို့တက်တည်မီဖြစ်ကြောင်းဥအောင်ကြီးမှကြေညာခဲ့သည်ဟုတည်င်းကဆိုပါသည်ကိုကိုမောင်ကြီးဒီတည်င်းဘယ်တော့ကကြေညာလိုက်တာလဲဗျမနှက်ကပဲဗျညနေပိုင်း BBC နားထောင်တော့တည်င်းကတမျိုးတမျိုးဖြစ်သွားသည်ဥအောင်ကြီးဥတည်ဦးနှင့်ဒေါ်အောင်ဆန်းစုကြည်တို့ဦးဆောင်ပြီးကြားဖြတ်အစိုးရဖွဲ့စည်းရေးအစိုးကိုထောက်ခံကြောင်းကြေညာချက်ထုတ်ပြန်သည်ဟုဆိုသည်တရက်အတွင်းမှာပင်ဥအောင်ကြီးဤသဘောထားမှာ180ဒီဂရီပြောင်းသွားပါပကောထိုညမှာပင်ဖိုးရဲတို့အိမ်သို့ကိုမြင့်တန်းရောက်လာသည်သူမျက်နာမှာမှုရသည့်ပုံမျိုးအတော်ပြောနေဟန်တူသည်ဟေ့လူတွေအတန်လွှင့်ဖို့ဆောင်းပါးတွေရေးပြီးတော့ဟာဒီလူဘာဖြစ်လာတယ်မသိဘူးနေပါအောင်ဘဲကလွှင့်မှာတော့ကျုပ်အိမ်ကပေါ်ပြဟင်ဘာနဲ့လွှင့်မှာလဲကိုမြင့်တန်းကဟဲ့ဟဲ့ပပရေးလိုက်သည်ပြီးမှရှင်းပြသည်ကျွန်တော်ညနေကပဲចောင်းသားរីနဲ့ဘူရာယုံကအတန်လွှင့်ဆက်ကြီးသွားသိမ့်နေအခုအဲ့ဒီဆက်ကြီးအင်းရောက်နေပြီဒါကြီးနဲ့လွှင့်မှာသူစိတ်ပြက်လက်ပြက်ခေါင်းခါလိုက်သည်တန်တော့ကိုမြင့်တန်ဤဖိုးစိတ်ဖြူစိတ်ကအစွမ်းပြပြီးထင်သည်ဦးတန်အကြီးအခင်တုန်းကအတန်ချဲ့ဆက်ပြက်တာပြင်မိ၍ចောင်းထုတ်ခံရသည်ယခုအတန်လွှင့်ကျင်စိတ်ကြောင့်ဘူရာယုံကအတန်လွှင့်ဆက်သွားသိမ့်သည်ဒီတခါတော့ចောင်းထုတ်ခံရုံမကထောင်ပါကြတော့မည်ခမည်းဗျာကျွန်တော်ကိုယ်တော့မတိုင်ပင်ဘူးခုမှတော့အပြစ်တင်မနေနဲ့တော့ပြုမရတော့ဘူးကျွန်တော်ကိုယ်သာအတန်လွှင့်ဖို့အမြန်ရေးပြီးတော့တို့ဖြင့်အတန်လွှင့်ချက်တစုံညာရင်းချင်းရေးလိုက်ရသည်
Chang tu dia go copy, nyarin jin at that twin yadi. Moya kayai, the big comedy e jee jordan, chin twin yi san hu. Go mien dan studio go, nyar twin jin a mi be la yadi. Go go manga asasa ayaya go ni badi. At that twin yin, go mien dan a jangole, maji menap your name midi. Di luga, ting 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 do, load up by it. Dabi met the car, so you load up, a dorsal rabia. Gugu Mangaro, Tuzagago, Pyongyibe, Natam Lady, Bama Piamabio. The Kagale, Batum Yangbede, Matibu. Gansi Yongo, Tamilure. Genoga, Helu, Duru Kurari, Jodo Ako Pilime, Shamalone, Lung, all like Doma, Nidwara. Now the name Menedrin, the Rindaku Winadi. Damaro Darigo, Myama Social Liberty Man, no trekking Pujang, the Dimbin Pity. Did the ringa a yeji rebia? The car the cuckoo lodome tene. Tu cuckoo mango, pure like me daddy, they meja like bar. Tony nile mabi, moya gansi yondri, second tata or dama, dayin move the base a candle yaw laddy. Dayin mujiga, pumpio ye ye, oji hijen ni win laddy. Guy, ni leroe, minu lojin a democracy yabi gua, minu a duck on you baregua. Angie let doli ni, jinja jetta yinni do to go be, jang dali tinny lamadi. Nile, lujiri mishita bulagua. Tu alight them may pianpi lighty. How gay come ya, lujiri ga, nile lama jamme tene. Ele, nanga ye the mari, you got wet, drap, yensin yon shiro rabo. Nile ru jamna rigaro, dawin ji babi. E is a go janko piantapi, go sago, den jayong bo, ho pula. How gay come ya. Egua, the big comedio, mu mi mu pa apoyo. Dub you ha mujiga, drijin lure. Nyakon and Aima, Gansi Yongo Jagge Jabo, Niligabe, Pepiba. Payero Moho Babu, Mindo Moya Mujigo, Subangawe Jabu Bo. Hoke Kamia, Lujiri Soin, General Biolai Bame. E, Dapin a Gule Dame. Madwagin, Tupacongo Ben, Yen Nini Bogdan like Diddy. Topin to Nyarin, the Bako Madio, Mumi Mupam Yaba, Gansi Yongo, Dalai Jadi. Puha Mujiga, Sadin Sagabio Badi. A coolu, the good car, lie out with some jarry a dread. Mew me, mew parry go yo, the big comedy go ba, Jesu din, wem yaw baja, Uzwa bio jalu bari. Dinne si we dime yare, yue jagaro. Hoddy the bejigo, below our army, a song the jammy sura, ni nine dime jabo ba. Kuso ye, nanga ye the marri and nene, laro me, you got wet a dread, pin say yabaro me. Jan dari and nene, go sago, e is the same thing I mabi. Genoro Baga below a good knee beyame sura, bubu lily biojaba. Puha muji ma, gayen and muta pi hand to thee. Do ham banne, do lay them ma, sibo sita nimbe madu, si hamaba, sit a twin machine, bb nanga ye the mabi. The bago medi goza, ogata gozoga biobadi. A coolo, genoro go call you drizzle net a two bed jesu demare. Genoro gale, the pay a yego, it is his ebe be dazi demare. Demero nele, Eliza akime, mepiello babu. The kube shibare. Shangonga genoru comes angry, but loose on piame surama di yadi babu. Pianayin, taligo, sang biroma. Gozo zaga, masomi mabi. Dayin mujiga, wongane talaiti. Tu etama, nigle galu, jijita damaho. Dota then, the web banidi. Kamyarule di maba. Shangonga nanga yi the mariga. Japia asuya down nida. Taka nanga yi ke sabe. Democracy ke sama mahuta. Democracy yabibe. Palosia luro lule. Dilo ne, a nyimpa mu a twin sound ladi. Now so mu mi mu pagusa. So diga siaro jiga medi. Gaima. The gaji ru demero gale. De yet dandi, ne yet dandi sama. Di a twin the paper gale. A pier de coup be nai al josaba. Nepalongo, ponji mida ya kemare. Dopin, Pasong Pietama Matanai Bay, a sea away gar be dadi. A man since it, so diga siaro jiga, Mugu get in like him bim pity. Idima, do the amyal get in jim pity. The bay netan grazing ali, siaro jima, the net them ya jamabi, si lo ni nu ye diago, hoja get didi. Do poyero in bay outdoor, Yango mentalima tretto sazandri, a dorso nidigo duyadi. She mendo, mutito, sutajin pilemi. Sazang de go gauzi lido, dodom nimyari, duni do gauzing go dui la yadi. The bega lulado, japte asuya. Masa la mamma baya, sita mamma baya. The bega lulado mianinda, poesi yami, japte asuya, who a day a day bay puendi.
အဘယ်နည်းဤသို့ဆိုရင်ဂျာဖြတ်အစိုးရ interim government မဟုတ်တော့ယာယီအစိုးရ temporary government သာဖြစ်တော်မည်ဂျာဖြတ်အစိုးရဆိုသည်မှာဥပဒေတွင်တိုက်ပွဲတွင်သာရနိုင်စရာရှိသည်ဖြစ်နိုင်ကြေးအစိုးရရောအတိုက်အခံမှာပုံမှန်နည်းဖြင့်ရှေ့ဆက်ဖို့အခက်အခဲရှိနေကြေးဤအချိန်တွင်နှစ်ဖက်ညှိနှိုင်းပြီးသူတချို့ကိုတချို့ဖြင့်ဖွဲ့စည်းကြသည်ကိုဂျာဖြတ်အစိုးရဟုခေါ်သည်ဥပမာလွတ်လပ်ရေးတိုက်ပွဲနောက်ဆုံးအဆင့်ကရှိခဲ့သောဘယင်ခံအမှုဆောင်ကောင်စီအစိုးရဘယင်ခံစိတ်ကြိုက်လူအချို့ပါသည်ဖဆပါလာစိတ်ကြိုက်လူအချို့လည်းပါသည်တိုင်းပြည်ပြည်လွတ်တော်ရွေးကောက်ပွဲအပြီးတွင်အဆိုပါဘယင်ခံအမှုဆောင်ကောင်စီအစိုးရကိုဂျာဖြတ်အစိုးရအဖြစ်အင်္ဂလိပ်ကအသက်အမှတ်ပြုခဲ့သည်ယခုရှစ်လေးလုံးတွင်ဤလိုဂျားဖြတ်မျိုးတောင်းခဲ့လျင်ရကောင်းရနိုင်သည်ယာယီအစိုးရကလက်နက်ကင်တိုက်ပွဲဖြင့်သာရနိုင်သည်မျိုးဖြစ်သည်ဥပဒေတွင်တိုက်ပွဲတသက်ဖြင့်ယာယီအစိုးရဖွဲ့နိုင်သည်မျိုးမကြားစဘူးရှိလျင်လည်းအတော်ရှားပါလိမ့်မည်အစိုးရစစ်တပ်ကိုလက်နက်ဖြင့်အနိုင်တိုက်ပြီးမျိုးကြီးအချို့မှလွဲ၍တပြည်လုံးတင်ထားရန်နိုင်ငံတကာထောက်ခံမှုလိုချင်၍ဖွဲ့သည်ကယာယီအစိုးရလက်နက်ဖြင့်အနိုင်တိုက်ပြီးဖြစ်၍ကိုကြီးပါသည်တဖက်မှာပါစရာမလိုအခုရှစ်လေးလုံးကဒါမျိုးတောင်းနေသည်ဥပမာပြရလျင်ဆိုင်ကုံမကြခင်ကငူးယင်ပြီးတင်နိုင်ငံသားရေးဝင်ကြီးလို့တော့တောင်ဗီယက်နမ်ယာယီတော်လှန်ရေးအစိုးရမျိုးဖြစ်သည်ဥပဒေတွင်တိုက်ပွဲတသက်ဖြင့်ယာယီအစိုးရရနိုင်ဖို့မလွယ်ပါမီဒီယာသမားတွေကဂျားဖြတ်အစိုးရနှင့်ယာယီအစိုးရမကွဲကြတာပြဿနာမရှိနိုင်ငံရေးသမားတွေခွဲခွဲခြားခြားမသိကြလျင်တော့ပြဿနာရှိသည်ရှင်းရှင်းလင်းလင်းကွဲကွဲပြားပြားတိကြပါစေဟုဆုတောင်းနေရတော့သည်နောက်တနေ့ BBC တွင်သတင်းတပုတ်ကိုကြားလိုက်ရပြန်သည်ကုံတွယ်ရေးဝင်ကြီးဌာနအပေါ်ထက်တွင်စစ်သားအချို့ပိတ်မိနေပြီဆိုသောသတင်းနှလုံးရည်တိုက်ပွဲအဆင့်ကိုကျော်လွန်သွားပြီလားအကန့်အသတ်ကျိုးတော်မီလို့နေလေခင်းတွင်ဆွေလင်းနှင့်မိတ်ဆွေတယောက်ရောက်လာသည်သူမိတ်ဆွေမှအခုပဲရန်ကုန်မှရောက်လာသည်သူနှင့်အတူသတင်းတပုတ်ပါလာသည်လောလောဆယ်အတီးပြုတ်ဖို့ခက်ခဲနိုင်သည့်တည်င်းပြည်သူလွတ်တော်အရေးပေါ်အစီအဝေးတွင်ဒေါက်တာမောင်မောင်မင်ခွန်းပြောပြီးသည့်နှင့်နိုင်ငံရေးကောင်းဆောင်များအစီအဝေးတစ်ခုချက်ချင်းလှုပ်ကြသည်ဟုဆိုသည်အဆိုပါဆွေးနွေးပွဲတွင်နိုင်ငံရေးကောင်းဆောင်အားလုံးတို့ကဥနုကိုဤသို့တင်ပြကြသည်ဟုဆိုသည်မိမိတို့အနေနှင့်ဒေါက်တာမောင်မောင်အစိုးရကိုမယုံကြောင်းရွေးကောက်ပွဲကော်မရှင်ကိုလည်းမယုံကြောင်းအကယ်၍ဂတိအတိုင်း၃လအတွင်းရွေးကောက်ပွဲလှုပ်ပေးလျင်တော်မှအခြေခံပြီးသားမဆာလာ။နောင်တာဆာညပါတီသားနိုင်သွားနိုင်ကြောင်းတို့အတွက်အစိုးရ၏၃လအတွင်းရွေးကောက်ပွဲလှုပ်ပေးမည်အဆိုကိုကန့်ကွက်ဖို့လိုကြောင်းတင်ပြကြသည်ဟုဆိုပါသည်။ဒီတော့ဦးနုကဘာပြန်ပြောသလဲဗျ။သူ့အမေကိုဆွေလင်းဤမိတ်ဆွေကဖြည့်သည်။ရွေးကောက်ပွဲသာလျှင်ပြဿနာအလုံးအတွက်အဖြေဟုယူတယ်။သူ့အနေနဲ့ဒေါက်တာမောင်မောင်ရဲ့လက်တွေ့လှုပ်ရက်တွေအပေါ်မှာယုံနိုင်တယ်။ကော်မရှင်အဖွဲ့ဝင်၅ဦးထဲမှ၄ဦးကိုမျက်စိမိတ်လက်ခံနိုင်တယ်။၃လအတွင်းရွေးကောက်ပွဲလုပ်ရင်ရှုံးနိုင်ခြေရှိတယ်ဆိုတာလက်ခံတယ်။ဒါပေမဲ့ရွေးကောက်ပွဲဆိုတဲ့စနစ်တစ်ခုပေါ်ထွက်ရေးကအထူးကတကယ်လို့ရှုံးခဲ့ရင်လဲထွက်ပေါ်လာမယ့်ပါလီမန်မှာအတိုက်အခံအနေနဲ့နေကြမယ်။နောက်တစ်ကြိမ်ရွေးကောက်ပွဲကြမှာနိုင်အောင်စူးစမ်းကြတာပေါ့။ဒါကြောင့်သူကတော့ဦးနုကတော့ရွေးကောက်ပွဲဝင်ဖို့လိုမယ်လို့ထင်တယ်။အဲ့ဒါလို့ပြန်တင်ပြတယ်ကြားတာပဲဗျာ။အဲ့ဒီတော့နောက်ဆုံးအဖြေကအများစုဖြစ်တဲ့နိုင်ငံရေးကောင်းဆောင်တွေရဲ့အဖြေကအမှန်ဖြစ်သွားတာပေါ့ဗျာရွေးကောက်ပွဲကိုညှင်းလိုက်ကြတယ်ဂျားဖြတ်အစိုးရတောင်းတယ်ပေါ့ဗျာဆွေလင်းဤမိတ်ဆွေကစိတ်ပြက်လက်ပြက်ပြောလိုက်သည်ဤသတင်းကိုလောလောဆယ်အတည်ပြုဖို့ခက်ခဲတော့လေ1988အောက်တိုဘာ14ရက်နေ့ကပြုလုပ်ခဲ့သော Asia Week Magazine နှင့်အင်တာဗျူးတွင်ဦးနုကယခုအဖြေမျိုးဆန်ဆန်ပြောခဲ့သည်ဟုသိရပါသည်ဆွေလင်းမိတ်ဆွေပြောပြသောသတင်းကိုကြားတော့သူမှဦးနုကြီး၏နိုင်ငံရေးအမြော်အမြင်ကိုဒုတိယအကြိမ်လေးစားကြည့်ညူသွားသည်ပထမအကြိမ်မှာရှစ်လေးလုံးကာလအချိန်တက်စဉ်ကဦးနုပြောခဲ့သောစကားလမ်းပေါ်ကပြဿနာကိုလမ်းပေါ်မှာရှင်းလို့မရဘူးကျွန်တော်တို့လုပ်ကြရမှာကသင်ပုံးချေဖို့ပါလက်စားချေဖို့မဟုတ်ဘူးတို့တိုင်ဦးနု၏အစဉ်အလာနှင့်အမြော်အမြင်မှာနာကြီးမှုလွန်ကဲနေသောသို့မဟုတ်တက်ကြွမှုလွန်ကဲနေသောထိုစဉ်ကာလလူများကိုမဖန်ဆားနိုင်ဖြစ်ခဲ့ဟန်တူပါသည်ဆွေလင်းတို့မိတ်ဆွေနှစ်ယောက်ပြန်သွားသည့်တိုင်သူမှစကားမဆိုနိုင်သည်တိုင်းပြည်၏အနာဂတ်ကိုမျှော်ကြည့်လို့ရသလောက်ရနေကြပြီခံမှန်းရသလောက်မြင်ရသလောက်မှလည်းတစ်ချက်မှမကောင်း
မိဝိတုအဆုံးတွင်ဆရာတကုံတာယာရေးခဲ့သလိုအကောင်းကိုရှာသည်အကောင်းကမရှိတော့ဆိုသလိုဖြစ်နေတော့သည်လာပြားကိုကိုမစိတ်ပြေလက်ပြောင်းပင်လုံသွားကြရအောင်နောက်ဆုံးတော့မတက်နိုင်ဖိုးရဲ့အိမ်တွင်အစင်သင့်ရှိနေသောကိုကိုမကိုအဖို့ဆက်ရသည်ကောင်းနေပြသွားမယ်နေအောင်ခင်မောင်တို့အစ်စ်ထွက်တယ်ကျွန်တော်ယူခဲ့အောင်မယ်ဟိုကြဖွင့်ခိုင်းပြီးနားထောင်ကြတာပေါ့ကိုကိုမောက်စကားကြောင့်သူဝမ်းသာသွားသည်အင်းဘာလို့လို့နဲ့တချင်းလေးပါလေနားမထောင်ရတာတောင်ကြာပြီနော်အမှုပညာနဲ့ဝေးတဲ့ရက်တွေကြာတော့ကြာရှည်ရှိခဲ့ပေါ့သူကစာတန်ပေးတဲ့နှင်းရွတ်လိုက်တော့နှစ်ယောက်သားရီမိကြသည်ပင်လုံရောက်တော့တန်းရကြီးတစ်ခုလုံးတွင်နေရာယူသည်ခင်မောင်တို့ခွေကိုဖွင့်ခိုင်းသည်ပထမဆုံးဆဲလဲတန်လိုလိုကြာရသည်နောက်ဆဲလဲတန်မှိန်သွားပြီးစံတရားလှိန်တန်လာသည်ပထမဖြစ်ဖြစ်နောက်မှတွတ်တွတ်နားထောင်နေရင်မှစံတရားတန်မဟုတ်ရီလိုင်းခက်တန်ဖြစ်မှန်းသိရတော့သည်ပထမစံရီစီတန်နောက်ရီစီတန်တော့မြင့်နောက်ဆုံးရေတကွန်ပြိုကြတီတော့မှတီတီငိမ့်ငိမ့်သို့တော်လွန်းလွန်းဆွေဆွေကိုခင်မောင်တို့ဤဂီတတန်ကိုကြားလိုက်ရသည်စစချင်းတော့ဂီတကရင်ထဲသို့ရှော့ရှော့ရှူရှူရောက်မလာမချင်းနိုင်ငံရေးကခံနေသည်နောက်မှနူးညံ့သောတန်စင်နှင့်လှိုက်လဲသောအတန်ကဆွဲခေါ်သွားသည်ဂီတထက်စာသားနောက်လိုက်နေမိရမှတန်စင်စာသားတွေကတခုခုကိုပြောပြနေဟန်ရှိသည်ဘာလဲဘာတွေလဲသူကိုကိုမောင်လက်ကိုတို့၍တူတူလေးပြောလိုက်သည်တေချာနားထောင်ကြည့်စမ်းကိုကိုမောင်ကအာယုံဆိုင်လိုက်သည်ရေလိုင်းတန်တွေကြားမှကိုခင်မောင်တို့အတန်ကိုပြန်ကြားလိုက်ရသည်ဆဲလေတန်စနေရတန်ရေလိုင်းခက်တန်တကြော့လေးလာပြန်သည်သူကိုကိုမောင်ကိုမိလိုက်ပြန်သည်ဘာကြားလဲတခုခုကိုပြောနေတယ်လို့ပဲကိုကိုမောင်ကတွေ့တွေ့ဆက်ဆက်ဖြေသည်ကိုခင်မောင်တို့၏အတန်ကဟိုအဝေးကြီးကလိုနောက်တကြော်လွင့်ပြန်လာပြန်သည်သူတို့နှစ်ယောက်စလုံးလိုက်ဆူနေမိသည်စာသားကပြောတော့အနက်ကိုတိတယ်လို့လို့ရှိလာသည်ဤအချိန်မှာပင်ရေတကွန်ပြိုကျတဲ့တဝုံဝုံကြားလိုက်ရပြီးအမြင့်ဆုံးစခန်းစဉ်သို့ရောက်လာသည်သူတို့နှစ်ယောက်လုံးအသက်ပင်မရှူရဲသူတို့နှစ်ယောက်တော်တော်နှင့်စကားမပြောပြကြကိုကိုမောင်ကမှတ်မိသည်မစာသားတွေကိုလိုက်ရွတ်ကြည့်နေသည်သူကစာသားကပေးတော့အတွေးနောက်လိုက်နေသည်ကျွန်တော်တို့တွေအစိုးဆုံးကိုမျောလင့်ထားပေးသားပါဗျာကိုကိုမောင်ကသူ့ကိုကြည့်လိုက်သည်သူပြန်မကြည့်စိတ်ထဲရှိတာတွေဆက်ပြောနေမိသည်သူတစေအစုံမသက်ဒါပေမဲ့တကယ်အစိုးဆုံးနဲ့ကြုံရတော့မယ်ဆိုတော့ကိုကိုမောင်ကနောက်ဆုံးအခြားပိုက်ကိုအတန်ထွက်ဆိုလိုက်သည်တနေ့တော့နေသားချင်းရည်စူးမျောလင့်ပြီးနေသားချင်းတနေ့နေ့တော့ရောက်အောင်မှာပေါ့ကိုကိုမောင်ရေဒါပေမဲ့ကျွန်တော်တို့တော့ရှိကျင်မှရှိတော့မယ်။မိကျင်မှမိတော့မယ်။စိတ်ထဲမှာတူတူရေရွရင်စကလုံးတွေကိုမြှို့ချလိုက်ရသည်။အခန်းကိုထိုညကသူတညလုံးအိမ်မပြော။ကိုကိုမောင်စီကယူလာတော့ခင်မောင်တို့ခွေအစ်စ်အိုကိုသာထက်ကျော်ဖွင့်နေမိသည်။လွန်ခဲ့သောလအနေငယ်လောက်ကဒီပင်လုံးလက်ဖက်ရည်ဆိုင်ဒီတန်းလျာစပွဲကြီးမှာပင်တချင်းတစ်ပုတ်ကိုသူစူးစူးဆိုင်ဆိုင်နားထောင်ခဲ့ပူသည်။မောအောင်ဤတဇင်ဝေးတဲ့ဆောင်တဇင်ဝေးတဲ့ဆောင်ဖြင့်မြမဆိုရှယ်လစ်လမ်းစဉ်ပါတီခစ်ကိုပုံမှန်ချပေးလိုက်သည်ရှစ်လေးလုံးအရေးတော်ပုံကြီးကိုစတင်ဖွင့်လှစ်ပေးလိုက်သည်ယခုအခါအိုဖြင့်ရှစ်လေးလုံးကိုနှုတ်ဆက်ရပြီတော်မည်နောက်ထပ်ဘာခစ်တွေလာအောင်မည်နီးဘာတွေဖြစ်အောင်မည်နီးသူ့မှာအိုကိုတစ်ခေါက်ပြီးတစ်ခေါက်ပြန်ကြော့နေမိသည်စီဂရက်တွေတလိပ်ပြီးတလိပ်ဖွာဆိုင်နေမိသည်အိပ်ဆက်ခြင်းကမလာနိုင်သည်ကြတော့ဖြူဖြူမှအိမ်မယာဖြစ်လာဟန်ရှိသည်အကိုမအိပ်သေးဘူးလားသူဘာမှပြန်မဖြစ်ဖြစ် secret မိခိုးတွေသာမှောက်ထုတ်နေမိသည်ဖြူဖြူမှချောင်းတဟုတ်ဟုတ်ဆိုရင်ပြန်အိပ်ပျော်သွားတော့သည်သူဖြင့်သူလဲမိုးလင်းခန်းဒီမှအိပ်ဖြစ်တော့သည်အိယာကနူတော့ညနေလေးနာရီသူလူလဲထားလိုက်သည်ကိုမြင့်တန်အိမ်မှာတပိတ်ကော်မတီအစည်းအဝေးလုပ်ဖို့ညနေလေးနာရီမှဖိတ်ထားတာပဲပြာကြီးပြာရာရေချိုးပြီးစပိန်ပေါ်တက်ကအမြင်ဆုံးနှင်းလိုက်ရသည်ထမင်းပင်မစားနိုင်အကိုဘယ်သွားအောင်မလဲထမင်းစားတော့အောင်လေဖြူဖြူကိုပင်ဘာမှပြန်မပြောနိုင်စပိန်ကိုအားရှိအားကုန်နှင်းလိုက်သည်ထိုစင်မှာပင်အိမ်တအိမ်မှရေဒီယိုမှဖွင့်လိုက်တော့စစ်ချီတချင်းတန်ကိုစူးစူးရှက်ရှက်ကြားလိုက်ရသည်စိတ်ထဲကထူးဆန်းသလိုဖြစ်နေတော့လဲစပိန်ကိုသာဆက်နှင်းခဲ့သည်ဟောကြားပြန်ပြီးအိမ်တအိမ်ရေဒီယိုမှဖွင့်လိုက်တော့နောက်ထပ်စစ်ကြည့်တဲ့ချင်းတစ်ပုတ်
ထူဆန်းယုံမကအံ့ဩလာသည်ဘဲနှင့်စစ်ချီတခြင်းတွေကြီးစက်တိုင်ဖွင့်နေပါလေနောက်တအိမ်ရောက်တော့နောက်ထပ်စစ်ချီတခြင်းတစ်ပုတ်ကြားရပြန်သည်အံ့ဩယုံမကစိုးရိမ်လာသည်သူ၁၀နှစ်သားလောက်ကအဖြစ်ကိုအမှတ်ရလိုက်သည်အခုလိုပဲရေဒီယိုကစစ်ချီတခြင်းတွေစက်တိုင်ဖွင့်နေတာပြီးတော့အာနာသိမ့်ပြီလားသူတုတ်ချေတင်၍ဆက်ဘင်းကိုတအားကြုံနေတော့သည်ကိုမြင့်တန်အရောက်တော့သူ့မှာမောနေတော့သည်အိမ်တဲကိုဝင်လိုက်တော့အစီအဝေးကစနေပြီကိုမြင့်တန်ကသူ့ကိုလှမ်းပြောလိုက်သည်လာလာကိုအောင်ဝင်ခမည်းကိုစောင့်နေတာသူ့မှာကိုမြင့်တန်ကိုစကားပြန်မပြောနိုင်တီဗီကိုလက်ညှိုးထိုးရင်အမောတကောပြောနေမိသည်တီဗီတီဗီဘာလဲဗျဘာပြောချင်တာလဲကိုမြင့်တန်ကသူ့ကိုတအံ့တအော်မင်းနေပြန်သည်သူဘာမှပြန်ပြောမနေတော့စပွဲပေါ်မှာ remote ကိုယူပြီး TV ကိုဖွင့်လိုက်သည် TV ထဲမှာစစ်ချီတခြင်းတစ်ပုတ်ခုံထွက်လာသည်စစ်ချီတခြင်းများဗျာခမားနဲ့အမောတကောဖွင့်ခိုင်းရတယ်လို့တပိတ်ကော်မတီဝင်တယောက်ကဝင်ပြောသည်သူ့လေတန်းကအထင်သေးသည်ဟန်သူထောင်းကနေဒေါသထွက်သွားသည်သူ့တိုင်စိတ်ကိုထိမ့်၍ပြောလိုက်ပါသည်ဘာဆက်လာမလဲနားထောင်မအောင်လေသိမဆောင်လိုက်ရပါလက်ရှိစစ်ချီတင်တင်ပြီးသည့်နှင့်ကြီးညာချက်တစ်ခုတန်းလာသည်ဒီတော့မှစောစောကပုပ်ကိုအပါအဝင်တပိတ်ကော်မတီအားလုံးအာယုံဆိုင်လိုက်ကြသည်နိုင်ငံတော်ညီဝတ်ပြပြမှုတိဆောက်ရေးအဖွဲ့ကြီးညာချက်အမှတ်တင်မြင့်ဆောင်88 1350ပြည့်နှစ်တော်တလင်းလာဇန်8ရက်1988ခုနှစ်စက်တင်ဘာလ18ရက်1နိုင်ငံတော်တဝန်းလုံးတွင်အဖက်ဖက်မှယိုယွင်းနေသောအခြေအနေကိုအချိန်မီထိမ့်သိမ်းနိုင်ရန်အတွက်ပြည်သူပြည်သားအားလုံးအကျိုးငါတက်မတော်သည့်အောက်ပါလက်ငင်းတာဝန်များကိုထမ်းဆောင်ရင်းယနေ့မှစ၍နိုင်ငံတော်ဤအာဏာအရရက်ကိုလုံးဝတာဝန်ယူလိုက်သည်။ကာကြီးတရားဥပဒေစိုးမိုးရေးနယ်မြေအေးချမ်းသာယာရေးခါခွေလမ်းပန်းဆက်သွယ်မှုလုံခြုံချုံးမွေ့စေရေးကားငယ်ပြည်သူများဤစားဝတ်နေရေးချောင်လေစေရန်ဤအဖွဲ့မှအစွမ်းကုန်စူးစမ်းဆောင်ရွက်ပေးရန်နှင့်ပုဂ္ဂလိကတမဝါယမတို့ဆောင်ရွက်နိုင်အောင်လဲတက်နိုင်သမျှကူညီဆောင်ရွက်ပေးနိုင်ရေးကာကြီးအထက်ပါလုပ်ငန်းများပြည်စုံပြီးလျှင်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပရေး2ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးအတွက်လုပ်ငန်းအကောင့်အထည်ဖော်နိုင်ရန်လက်ရှိပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပရေးကော်မရှင်ကိုဆက်လက်ထားရှိမည်3အထွေထွေရွေးကောက်ပွဲကျင်းပမည့်အချိန်တွင်အစဉ်သင့်ဖြစ်နေရန်အတွက်စစ်မှန်သောဒီမိုကရေစီကိုလက်ခံကျင့်သုံးမည့်ပါတီအဖွဲ့အစည်းများသည်ယခုအခါမှစ၍ပြင်ဆင်ဖွဲ့စည်းနိုင်ကြသည်လေအထက်ပါလုပ်ငန်းရပ်များအောင်မြင်စေရန်အတွက်လက်ရှိလှုပ်ရှားနေကြသောအဖွဲ့အစည်းများပုဂ္ဂိုလ်များနှင့်ယဟန်းရှင်လူပြည်သူတရက်လုံးကဝိုင်းဝန်းကူညီကြရန်တိုက်တွန်းပါသည်ပုံစောမောင်ဘူချုပ်ကြီးဥက္ကဋ္ဌနိုင်ငံတော်ငြိမ်ဝတ်ပြပြမှုတိဆောက်ရေးအဖွဲ့ကြီးညာချက်ပြီးသည့်နှင့်နောက်ထပ်စစ်ချီတခြင်းတွေလာပြန်သည်သူတို့မှဘာစကားမှမဆိုနိုင်သည်အလုံးမြင့်တက်နေဟန်ရှိသည်အတော်လေးကြာတော့မှစောစောကပုဂ္ဂိုလ်ကစကားစာသည်သူ့အတန်မှာစောစောကနှင့်လုံးဝမတူစိတ်ထဲကစိုးရိမ်မှုကိုမဖုံးနိုင်မဖိနိုင်ပေါ်နေသည်အာနာသိမ့်နာလာရင်တိတ်တိတ်ကြတာပေါ့ဗျာသူ့လေတန်မှာအငေါ်တူးတန်ပေါက်ကောင်းပေါက်နေလိမ့်မည်သူမကြည်မနှက်နှင့်ဆက်ပြောနေမိသည်စောစောကပုဂ္ဂိုလ်ကိုတော့မဟုတ်သူ့အကြောင်းစိတ်ထဲမှာပင်မရှိတော့ဗမာပြည်မှာစစ်ဘက်ကအာဏာသိမ်းနိုင်စီဟာ85ရာခိုင်နှုန်းအထက်မှာရှိတယ်ဗျ။ဒါကိုရန်ကုန်ကနိုင်ငံရေးကောင်းဆောင်တွေတိမာတိကြရဲ့လားမပြောတတ်ဘူး။ gain ခုတော့ထင်းတဲ့အတိုင်းဖြစ်လာပြီ။ဘလို့လုပ်ကြမတော့။ဘာလုပ်ရမလဲဗျ။ထိရင်ကြွဖိရင်ချပေါ့။သူကြည့်လိုက်တော့နောက်ထပ်တပိတ်ကော်မတီဝင်တယောက်။သူတခုခုပြန်ပြောဖို့စဉ်းစားစေမှာပင်ကိုမြင့်တန်းကဝင်ပြောလိုက်သည်။ကဲပါလေ။နှက်ပြန်ကြမှာအစီအွေထက်ခေါ်ကြတာပေါ့။အခုလောလောဆယ်တော့တကြင်းအချက်အလက်တွေရသလောက်စုဆောင်းရအောင်။နှက်ပြန်မှာတွေ့မယ်ဟုတ်ပြီလား။ကိုမြင့်တန်စကားမဆုံးမိမှာပင်နောက်ထပ်ကြီးညာချက်တည်းရဲ့ TV မှာထုတ်ပြန်သည်။နိုင်ငံတော်ညီဝတ်ပြပြမှုတိဆောက်ရေးအဖွဲ့ကြီးညာချက်အမှတ်နှင့်မြင့်ဆောင်88 1350ပြည့်နှစ်တော်တလင်းလာဇန်8ရက်1988ခုနှစ်စက်တင်ဘာလ18ရက်1အောက်ပါနိုင်ငံတော်အာဏာပိုင်အဖွဲ့အစည်းများကိုယနေ့မှစ၍ဖျက်သိမ်းလိုက်သည်ကာကြီးပြည်သူလွတ်တော်ခါခွေနိုင်ငံတော်ကောင်စီကငယ်ဝင်းကြီးအဖွဲ့
Kaji, Pidu deatuji apwe. Nga, Pidu ubede a josa apwe. Salo, Pidu longa, sisi ye apwe. Sale, Pine, die, mune, jaque. Jiwa, Pidu gansi, a sinse. Ne, do winji miago, genima sawi, dawe ma jesse lighti. Bo, soma, Pujoji, ogata. Nangando, ne will be yamu, disaw ye apwe. Tozen a die, jinja jabiro, sichi the chindri labiandi. Do alongo, jokaye trakedi. Poyero and yaldo, gugo mando a puri, sonso nini yawni libi. Kiyi yamasai so the lobby, gugo manga, dugo, sichu pure lighty. Jabi bila. Do gowning lighty. Gugo manga, sire de yer can be lie, petty light or a car. Nin will be yamu, disaw ye a puese in pinady. Susuba, sago ushidi. Ogatama, bojo ji soma. Do ogatama, bojo than shui. A dream ye mu dimma, bo mujo kinyo. A dream ye mu nima, bo mujo din uro pieti. Sit dai ji go daima, dai mu alo ba windi. Do pet be di ni, go go mango bian be lighty. Do ro alongo, do the bota pio lighty. Guy, tine a di anaro de mibia. Basa lo jamale surago. Nepianga, the big comedy is iwe ma song pialime. จนอตบอเปียวยายเนาะอุบัติเหตุတွင်ไตปวยคั้นกုံมีเทนนาเวแล่นแน่ไก่ไตปวยสุราโรจนอไม่ลุ้นနိုင်มูตะคู่รอชื่อยาบ่เปียนายงานยี้ปาร์ตี้ทองบีหวยกอกปวยဝင်เมซูยินเนาะอุบัติเหตุတွင်ไตปวยคั้นชื่อดีราบ่ปุ่นปุ่นเล็งๆเปียวยายดีอะลุ้นเล่จนอรอไม่ลุ้นฉินบูตุสกาโกคิดตาเพ็ดไลปีอาลุ้นเมญนาโกไล่จีดีปะตู้มาปามาไม่เปียวตุเส็ดเปียวไล่ดี ပြီးမှခမရတို့သဘောအတိုင်လွတ်လွတ်လပ်လပ်ဆုံးဖြတ်ကြပါကျွန်တော်လည်းနှက်ပြန်ကအစီအဝေးသွားတက်မယ်ကျွန်တော်သဘောထားကိုပွန့်ပွန့်လင်းလင်းပဲပြောလိုက်မယ်ပြီးရင်တော့ကျွန်တော်တို့ကာလတစ်ခုရှောင်နေဖို့စိတ်ကူးထားတယ်စစ်ဦးဘလူးဆိုတော့ဘာဖြစ်မယ်ဆိုတာဘယ်သူမှမသိဘူးဒီတော့ရှောင်နေတာအနည်းရဲ့အကင်းဆုံးဖြစ်လိမ့်မယ်ဘယ်မှရှောင်မဲဆိုတာကိုကိုမောင်ကိုပြောပြတာပါခမရတို့လည်းကျွ
ောစရာတော့ထားအကုန်ပဲခင်ဗျားတို့ဘက်ကပြောစရာရှိလဲပြောကြပါဘယ်သူမှဘာမှမပြောကြပါမျက်နာမသာမယာနှင့်တယောက်ပြီးတယောက်ပြန်သွားကြသည်နောက်ဆုံးကိုကိုမောင်သူနှင့်အင်းရှင်ဖိုးရဲပဲကြံတော်သည်ဒီတော့မှကိုကိုမောင်ကမနေ့ကကက်ဆက်ခွေကိုထုတ်ပြီးဆက်ထဲထည့်သည်ခုမှကိုတိုးကြီးရဲ့ဦးကပိုအတိတ်ပဲရှိလာသလိုပဲဗျကိုကိုမောင်ကပက်လက်ကလက်ထိုင်ပေါ်တကူလုံးပြစ်ချလိုက်ပြီးတချင်းကိုတူတူလေးလိုက်ညင်းနေသည်တနည်းအားအရောက်တင်တော့သူ့အတန်ကတိတိတသားကျဲသွားသည်သူလည်းမနေနိုင်တော့လိုက်ဆိုမိသည်ဖိုးရဲလည်းမနေနိုင်လိုက်ဆိုသည်နောက်ဆုံးတံပြိုင်ပိုက်ကိုသူတို့နှစ်ယောက်လုံးအတန်ဖွင့်អော်လိုက်ကြသည်တချင်းဆုံးသည်နှင့်ကိုကိုမောင်နှင့်ဖိုးရဲတို့နှစ်ယောက်လုံးညင်သွားကြသည်မညင်နိုင်သေးသူကသူစိတ်ထဲရှိသမျှဖွင့်ဟမိသည်တခါတလေမှာနေသားချင်းကိုစောင့်ရတာတသက်လုံးဖြစ်သွားတတ်တယ်ဗျသူ့စကားကိုကြားတော့ကိုကိုမောင်ကမျက်နှာအိုအိုနဲ့ငိုင်းနေသည်ဖိုးရဲကခေါင်းတခါခါနဲ့ညီးသည်ဘာရီလဲဗျကျွန်တော်တော့နားမလဲတော့ဘူးနားမလဲတာလဲကောင်းပါတယ်ဖိုးရဲရာကိုကိုမောင်ကပလက်ကလက်ထိုင်ပေါ်မှလူလဲထားရင်စိတ်ပြက်လက်ပြက်ပြောလိုက်သည်ဒီညသတင်းတွေကိုနားထောင်တော့မှအခြေအနေမှန်ကိုနားမလဲခြင်းလို့မရတော့ပါကြီးရန်ကုန်တွင်ပြစ်ခတ်ကုန်ကြပေပြီ။နောက်တရမနက်တွင်လည်းပြစ်ခတ်မှုများဆက်လက်ဖြစ်ပေါ်နေသည်ဟုဆိုသည်။လမ်းပေါ်မှစသောလမ်းပေါ်နိုင်ငံရေးမှလမ်းပေါ်မှပင်သွေးချောင်းစီလီပြီ။ဒီလိုနှင့်စပွဲဝိုင်းနိုင်ငံရေးနှင့်ဝေးတက်ဝေးသွားရတော့သည်။ထိုနေ့နေ့လည်းတပိတ်ကော်မတီအစည်းအဝေးလုပ်ရာတွင်မနေ့ကလိုလူစုံတက်စုံမဟုတ်တော့။တပိတ်ကော်မတီ၏တဝက်နီးပါးသာတက်ကြတော့သည်။ထီလျင်ကြဖီလျင်ချဟုမနေ့ကပင်ပြောခဲ့သောပုံကူလေးလည်းမတွေ့တော့ကိုင်းဒီလောက်ပဲထင်ပါရဲ့ဗျာစကြစို့ကိုမြင့်တန်းကပင်စဖွင့်လိုက်သည်ဘသူမှဘာမှမပြောတင်မာဝေကသူ့ကိုပြောလိုက်သည်ကိုအောင်ဝင်ခမည်းပဲစလိုက်ပါအမှန်တော့သူ့မှာပြောစရာမရှိတို့တိုင်ပြောပါဆိုတော့လည်းပြောရတော့မည်ရန်ကုန်မှာတော့အပြစ်အခက်တွေရှိနေပြီကြားတာပဲတပိတ်ဆက်မဖို့တော့အစိုးရကခွင့်ပြုမယ်မထင်တော့ဘူးဥပဒေပေါင်းအတွင်းမှာလှုပ်ဆရာဆိုလို့နိုင်ငံရေးပါတီထောင်ရွေးကောက်ပွဲဝင်ဖို့ပဲရှိတော့တယ်။သူကစကားဆလိုက်တော့တင်မာဝေကလိုက်လာသည်။
ဟုတ်တယ်ကျွန်တော်လည်းဒီကိစ္စပြောမလို့ကြီးညာချက်တင်းမြင့်စာ88မှာတာဝန်၄ရက်ကိုဖော်ပြထားတော့နံပါတ်ကကြီးမှာဒီလိုရေးထားတာတွေ့တယ်အထက်ပါလုပ်ငန်းများပြည့်ပြည့်စုံရင်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပရေးလို့ပါတယ်ကျွန်တော်ပြောချင်တာကဘယ်နှစ်ရွေးကောက်ပွဲလုပ်မယ်ဆိုတာတိတိကျကျဖော်ပြမထားဘူးဒီတော့ဘယ်နှစ်ရွေးကောက်ပွဲလုပ်မယ်ဆိုတာအစိုးရအနေနဲ့တိတိကျကျကြီးညာဖို့လိုလိမ့်မယ်ဗျဒီတွင်တပိတ်ကော်မတီတွင်ပါသောတန်ခါတပါးကဝင်ပြောသည်ထားပါလေရွေးကောက်ပွဲကတော့တကကြီးတို့နိုင်ငံရေးသမားတွေကိစ္စပေါ့ကျုပ်တို့ဖုံးတော်ကြီးတွေဆိုတာမဲပေခွင့်မရှိတယ်လို့အရွေးခံခွင့်လည်းမရှိပါဘူးပွင့်ပွင့်လင်းလင်းပြောရရင်ရွေးကောက်ပွဲကိစ္စကျုပ်တို့စိတ်ဝင်စားဘူးတပိတ်ကော်မတီအနေနဲ့ဘာလုပ်နိုင်မလဲကျုပ်တို့ဒါပဲစိတ်ဝင်စားတယ်ဒါပဲစဉ်းစားကြရအောင်စီရတော်ဤစကားကိုတော်တော်များများကထောက်ခံကြသည်ပါလို့တင်နေဆိုတာတယောက်တစ်ပါဝင်ပြောပြသည်တယောက်ကဆိုသည်မိုက်ခရိုဝေ့ဗ်ကိုမီးရှို့ရမယ်ဗျဟာအဆောင်တွေများတယ်ကွာအန်တရရှိတယ်မဖြစ်ဘူးဒါဖြင့် transformer တွေဖြတ်မယ်ကွာရှုပ်တယ်ကွာနက်ပြန်တပိတ်ဆက်မောက်မယ်ပြည့်ရင်ကောပြန်ပြစ်မှာပေါ့ဘာနဲ့ပြစ်မှာလဲဂျင်ကလိနဲ့အားလုံးရီလိုက်ကြသည်အားလုံးစိတ်လှုပ်ရှားနေသည်ကိုသူနားလည်နိုင်ပါသည်သူတစီသူ့သဘောထားကိုမပြောလို့မဖြစ်ပွပွလင်းလင်းပြောမှဖြစ်တော်မည်။စီရတော်ကိုပဲဥတီပြောလိုက်သည်။တပည့်တော်ကိုစကားနည်းနည်းလောက်ပြောခွင့်ပြုပါဖျား။ပြောပါတကား။တပည့်တော်တဦးချင်းအနေနဲ့ကတော့ရွေးကောက်ပွဲဝင်ဖို့တွေပါတွေစိတ်ဝင်စားပါဘူးဖျား။တပည့်ကိုပဲစိတ်ဝင်စားပါတယ်။ဒီနေရာမှာလဲနှလုံးရီတိုက်ပွဲဘောင်တဲကပဲလှုပ်ဖို့စိတ်ကူးရှိပါတယ်။နှလုံးရီဘောင်ကိုကြော်ရာမျိုးတွေတော့စိတ်မပါပါဘူးဖျား။ဒါကြောင့်တပည့်တော်တပည့်ကော်မတီကဒီနေ့ပဲထွက်ပါတယ်။ကျန်တဲ့ကော်မတီတွေလွတ်လွတ်လပ်လပ်နှစ်သက်တယ်လို့လုပ်ကြပါတပည့်တော်ကိုခွင့်ပြုပါဖေဟာပြပြောဆူဆူနဲ့သူလှည့်ထွက်ခဲ့သည်စိတ်ထဲကတော့အနည်းဆုံးတင်မာဝေနှင့်ကိုမြင့်တန်နှစ်ယောက်တော့သူ့နောက်ပါမည်ဟုထင်ထားသည်သို့တော့လက်တွေ့တွင်တယောက်မှမပါဟေ့လူကိုအောင်ဝင်းနေအောင်လှည့်ကြည့်လိုက်တော့တင်မာဝေဖြစ်နေသည်ကိုမြင့်တန်ကကြံခဲ့တယ်ဩကိုမြင့်တန်ဤတကြွစိတ်ကိုနားလည်ပေးနိုင်တော့လဲစိတ်ထဲကတော့မကောင်းခြင်းနေပါအောင်ခမည်းကဘယ်သွားမလို့လဲရှောင်နေမလားလို့မင်းလိုက်ခဲ့မလားလိုက်ချင်လိုက်ခဲ့လေမလိုက်တော့ပါဘူးဗျာကျွန်တော်လဲရန်ကုန်လစ်တော်မယ်သူဖြင့်သူတယောက်ထဲဆက်ထွက်ခဲ့သည်သူသွားမည်နေရာကသူတို့ကြိုတင်စီစဉ်ထားသောမင်းစော်ဦးတို့အိမ်အိမ်ဆိုတော့လဲလူမနေရသေးသောအိမ်ဖြစ်သည်အလုံးဆောက်လို့ပြီးစီပြီဖြစ်တော့လဲလူတွေကတော့မရွှေ့ရသေးမင်းစော်ဦးတို့မိသားစုတွေမှာမန္တလေးနန်းတွင်းတွင်ရောက်နေပြီမင်းစော်ဦးတယောက်သာပြောစီ၍သူတို့နှင့်အတူကြံခဲ့ခြင်းဖြစ်သည်အဆိုပါအိမ်ဤတော့ကမင်းစော်ဦးလက်ထဲတွင်ရှိသည်တလကိုတရင်လောက်တော့အေးအေးဆေးဆေးခိုးနေလို့ရသည်ဆိုခဲ့ပါအိမ်ကိုသူရောက်သွားတော့မင်းစော်ဦးရောကိုကိုမပါရောက်နေကြပြီကိုပါရောမပါဘူးလားဗျမင်းစော်ဦးတို့အမျိုးတွေကကိုမြင့်တန်းကိုကိုပါဟုခေါ်ကြသည်ပါဘူးဗျမောင်ရစ်ဦးလေးကနေရစ်တယ်ဘာလုပ်ဖို့လဲတိဘူးလေကွာသူ့မေးကြည့်ပေါ့ဒီမာတင်ကိုကိုမောင်ကဝင်ပြောသည်မိုက်ခရိုဝေ့ဗ်မီးရှို့မလို့တဲ့ဟေ့သူအံ့ဩသွားသည်ဒီသတင်းဘလို့ပေါက်ကြားသွားပါလိမ့်ခမားဒီသတင်းဘယ်ကရတာလဲတပိတ်ကော်မတီကမောင်တွေဟောင်းပွားဟောင်းပွားပြောနေတာပဲဗျာတူတူတိတ်တိတ်တမျိုးလုံးတိပေါ့ကောင်းကွာသူတို့ရီလိုက်ကြသည်ရီရင်းမှာကိုမြင့်တန်းအတွက်စိုးရင်လာပြန်သည်သူတိုင်ထွန်းညညဦးပိုင်းမှာပင်သူတို့ရှိရာသို့ကိုမြင့်တန်းရောက်လာသည်သူပြောသွားသည်မင်းစော်ဦးလဲသူ့ဦးလေးအတွက်စိတ်ချသွားဟန်တူပါသည်ခမားတို့ကလည်းဗျာပြေးလိုက်ကြတာမှုံနေတာပဲအတော်တက်တီကောင်းတဲ့မောင်တွေကိုမြင့်တန်းကသယောတလူလူပြောနေတော့သူကလည်းပြန်ရိပ်လိုက်သည်ဘလို့လဲသူရဲ့ကောင်းကြီးရဲ့ transformer ဘယ်နှလုံးဖျက်ဆီးခဲ့ပြီးပြီလဲဒီတော့ကိုမြင့်တန်းကအာရပါရရှိသည်အော်ခမားကခြာတိတ်တွေလေးထတာကိုအဟုတ်ထင်နေတာကိုဒီတော့မှကိုမြင့်တန်းကိုအေးအေးဆေးဆေးမိရသည်နေပါအောင်ခမည်းကဘာကြောင့်ကြာနေရတာလဲအတန်လွင့်နေလို့ဗျနောက်ဆုံးအနေနဲ့အတန်လွင့်ခဲ့တာအော်ဒီလိုကိုသူစိတ်ပြက်ချင်းကြီးစွာဖြင့်ရေရွတ်မိသည်အော်ဖိုးစိတ်ဖြူဖိုးစိတ်ဖြူဒီစိတ်ကြောင့်တခါကြောင်းထုတ်ခံရပြီးပြီဒီတခါတော့ထောင်ကြမှာနော်ကိုမြင့်တန်းမှာတဟာဟာရှိနေတော့သည်ဒီလိုနှင့်ညရောက်လာသည်မောင်ကြီးပြိုးသည်နှင့်မင်းစော်ဦးဤတငယ်ချင်းတယောက်စားစရာတောက်စရာတွေနှင့်ရောက်လာသည်မင်းစော်ဦးကသူ့တငယ်ချင်းကိုသူတို့အားလုံးနဲ့မိတ်ဆက်ပေးသည်။သူကချွတ်တီးတဲ့ကျွန်တော်နဲ့ငငယ်တဲကတငယ်ချင်းကျွန်တော်တို့ဒီမှာရှိနေတုန်းစားစရာတွေသူလာပို့လှည့်မယ်။ခမည်းတော်လည်းမှားကျင်တာမှလीအာမနာနဲ့
ကိုချွတ်တီးဆိုသူမှအသားညူညူပိန်ပိန်ကိုင်းကိုင်းအပေါ်တော်နှစ်ချောင်းကတိတိတတခိုးထွက်နေသည်ပြုံးလိုက်တော့ကာတွန်းထဲမှရုံကလေးနှင့်တူသွားသည်ပို၍လဲခင်စရာကောင်းလာသည်မှားတာမှားကြပါဗျအမနာနဲ့ကျွန်တော်ဝေခဲ့မယ်ပြောတော့သူမှစဉ်းစားရတော့သည်မင်းစော်ဦးကိုလည်းအားနာရသည်သူအိမ်မှာလဲခိုနေသည်စားစရာအတွက်လဲတာဝန်ယူရသည်ဆိုလျင်မဖြစ်သင့်နေ့လေကပင်အောက်ထံမီးဖို့တဲတွင်လျှက်စင်မီးဖို့တွေတက်ဆင်ပြီးအစင်သင်တွေ့ခဲ့သေးသည်ချက်စားရင်ဘလို့လဲဒီလိုလုပ်ရအောင်ကိုချွတ်တီးရေနှက်ပြန်မှာတော့စားစရာတွေမဝင်နေတော့ဟင်းချက်စရာသာဝယ်ခဲ့ဆန်စီစားဝက်သားနဲ့ဟင်းသီးဟင်းရွက်ပေါ့ဗျာကျွန်တော်တို့ချက်စားရအောင်မင်းစော်ဦးကဝင်ပြောသည်ချက်မနေပါနဲ့ဗျာဒုက္ခများပါတယ်ချူတီးကိုစားစရာဝယ်ခိုင်းရင်ပြီးတာပဲဥစားမဟုတ်သေးဘူးကွာမင်းစော်ဦးရဒုကဒီမှာဘလောက်ကြကြနေရအောင်မဲမသိဘူးဝယ်စားတော့ပတ်စံကုန်တာပေါ့ကွာချက်စားတော့ငွေကုန်ကြီးကြလဲတက်တာတာပေါ့ပြီးတော့ပြောစရာလဲကောင်းတယ်လေကိုချူတီးကလည်းမျက်နှာငယ်လေးနဲ့ဝင်ပြောပြန်သည်ကျွန်တော်ကိုအားနာလို့လားဗျာမဟုတ်ပါဘူးကိုချူတီးရဲ့ကျွန်တော်ကိုယ်တိုင်ကချက်စားချင်လို့ပါကိုချူတီးလဲလာစားလေကျွန်တော်လည်းရမြည်ရတာပေါ့တို့ဖြင့်ထမင်းဟင်းချက်ပြုတ်စားရည်မှာကန့်ကွက်သူမရှိအတီဖြစ်သွားသည်ကိုချွတ်တီလည်းခဏတပြုတ်နေပြီးပြန်သွားသည်ကိုချွတ်တီဝယ်လာတော့အစာအစာတွေကိုသူတို့စားကြသည်စားရင်မှကိုချွတ်တီအကြောင်းကိုတွေးနေမိသည်ချွတ်တီဆိုတာနာမည်ရင်းလားမိတော့မင်းစော်ဦးကရည်သည်မဟုတ်ပါဘူးဗျာကျွန်တော်နောက်ခေါ်တဲ့နာမည်ပြောင်ပါသူ့နာမည်ရင်းကချစ်ကိုကိုတဲ့တောင်းမြင့်လို့လဲခေါ်ကြတယ်နာမည်နဲ့လူနဲ့တော့လိုက်ပါကွာကိုမြင့်တန်းကပြောတော့ရည်ကြရသေးသည်စားပြီးတောက်ပြီးထမင်းလုံးစီနေချိန်မှာပင်တန်ပုံးတီးတန်းတွေကြားလိုက်ရသည်ကိုမြင့်တန်းကဝရဏာထွက်ကြည့်သည်တန်ပုံးတီးတန်းတွေမှာပိုကျဲပိုစိတ်လာသည်သူတို့နားမှာပဲကတ်တီးနေသလိုရှိသည်စစ်တပ်ကိုတန်ပုံးတီးတောထုတ်နေတာထင်နေဗျကိုမြင့်တန်းကသူ့ထင်မြင်ချက်ကိုပြောနေစဉ်မင်းစော်ဦးကအောက်ထက်ပြေးဆင်းသွားသည်ကျွန်တော်ထွက်ကြည့်လိုက်အောင်မယ်ဗျမင်းစော်ဦးထွက်သွားပြီးမကြမီမှာပင်တနက်တန်နှစ်ချက်ကိုကြားလိုက်ရသည်ဟာပြစ်ကုန်ပြီဗျပြစ်ကုန်ပြီကိုမြင့်တန်းကဝရန်တာမှလှမ်းអော်ပြောသည်သူလဲပြန်អော်လိုက်သည်မိုးပေါ်ထောင်ပြစ်တဲ့အတန်မှာဗျရင်ဝတက်တဲ့ပြစ်တာမဟုတ်ပါဘူးထိုစင်မှာပင်မင်းစော်ဦးပြန်ရောက်လာသည်ဘူဓာနာကကိုတော်မှဖြစ်တာဗျလူတွေကတန်ပုံးတွေတီးပြီးဝိုင်းလာတယ်လူမလို့လားမသိဘူးအဆောင်တွေကတနက်နှစ်ချက်ဖောက်လိုက်မှလူစု꿰သွားတာတန်ပုံးတီးတန်တွေတဖြည်းဖြည်းဝေးသွားသည်နောက်ထပ်တနက်တန်လည်းမကြရတော့ပါကိုမြင့်တန်နှင့်မင်းစော်ဦးတို့တူဝကြီးကချက်ထိုးနေကြသည်သူနှင့်ကိုကိုမောင်ကကိုကိုမောင်ပါလာသောရေဒီယိုကက်ဆက်ကလေးကိုကလိနေသည်တပြီလုံးအတိုင်းအတာညမထွက်ရအမိန့်နှင့်ငါးယောက်ထပ်ပို၍မစုယုံရအမိန့်များကိုအစိုးရကကြေညာကြောင်းသတင်းတစ်ခုတွင်ပါလာသည်အမှန်စင်စစ်ဤသတင်းကိုအာနာသိန်းတီညကပင်ကြေညာပြီးဖြစ်သည်နောက်တည်င်းတပုတ်ကမူအသိဟုဆိုနိုင်သည်နိုင်ငံတော်ညင်ဝတ်ပြပြမှုတိဆောက်ရေးအဖွဲ့မှအစိုးရဖွဲ့လိုက်သည့်တည်င်းပင်ဖြစ်သည်ပိုချုပ်ကြီးစောမောင်မှဝင်ကြီးချုပ်နိုင်ငံသားရေးဝင်ကြီးနှင့်ကာကွယ်ရေးဝင်ကြီးဖြစ်လာသည်ဤအစိုးရအဖွဲ့မှရွေးကောက်ပွဲပြီးလျှင်တာဝန်ကျေပြီဖြစ်သည့်ဖြင့်ဒုဝင်ကြီးပင်မထားဟုလဲဆိုသည်ခုတိုင်းဆိုမြ мян ရွေးကောက်ပွဲလုပ်နိုင်ဖို့လိုသည်သို့မှသာစစ်အုပ်ချုပ်ရေးကာလကိုမြ мян ကြော်နိုင်ပါလိမ့်မည်သူတို့ရေဒီယိုတလုံးနှင့်ရှုပ်နေချိန်မှာပဲဖောက်ခနဲဖောက်ခနဲတနက်ပြစ်တန်တွေကိုတစ်ချက်ချင်းကြားလိုက်ရသည်ဒါတနက်တန်ပြသူပြောနေစဲမှာပင်တနက်တန်တွေကပိုစိတ်လာသည်ရှိခနဲရှိခနဲကြည်စံဖြတ်ပြေးတန်များကိုလည်းကြားလာရသည်ကိုမြင့်တန်မှာဘယ်အချိန်ကဝရန်တာရောက်သွားသည်မသိဝရန်တာမှအပြင်ကိုလှမ်းမြော်ကြည့်ရင်အော်ဟစ်နေသည်ကြည်စံကဓာတ်ကြိုးကိုမှန်ဟန်တူရဲပြတရှိရှိနဲ့အတန်တွေကြားနေရတယ်ဟေးလူအဲ့ဒါလေတူးကိုကြည်စံဖြတ်တဲ့အတန်းပြခမရအထဲပြန်ဝင်နေတော့ကြမတော်ကြည်ထိနေအောင်မဲသူကပြန်អော်တော့လဲကိုမြင့်တန်းကမဝင်ပါသူ့ကိုပင်ပြန်မေးနေသေးတော့သည်ဘာလဲဗျမတော်ကြည်ဆိုတာမတော်တဆမှန်နဲ့ကြည်စံကိုပြောတာဗျမတော်တဆမှန်မှန်တစ်တက်မှန်မှန်ထိရင်သေးတတ်တယ်အမြင်မြန်အထဲဝင်ဒေါသနှင့်អော်တော့မှမဝင်ချင်းဝင်ချင်းဝင်လာသည်ထိုညက15မိနစ်မြတနက်တန်တွေကြားလိုက်ရပြီးနောက်မှပြန်ငြိမ်သွားသည်ဘာဖြစ်လို့ဖြစ်ဒီမသိရနောက်တနေ့မနက်ကိုချွတ်တီးရောက်လာမှအကြောင်းစုံသိရတော့သည်ညကစစ်တက်ချထားတဲ့အမှတ်တအားထကားကိုចောင်းသားတွေတွားဝိုင်းကြတာတဲ့ចောင်းသား2ယောက်ဆိုလား3ယောက်ဆိုလားကြာသွားတယ်ကြာတာပဲတည်င်းကရင်ဆိုခြင်းစရာသူတို့မှဘာစကားမှမပြောနိုင်
အတော်လေးကြာမှကိုမြင့်တန်းကကိုချွတ်တီကိုမိနေတန်းကြားလိုက်ရသည်စစ်တပ်ဘက်ကရောဘယ်နှယောက်ကြားတဲ့လေဗျဘလို့လောက်ကြမှာလေဗျပလင်းနဲ့ဓာတ်စီထည့်ပြီးအပြင်ကနေလှမ်းပစ်တာကိုမတက်ကမိလောင်ယုံရှိမှာပေါ့သူတို့နှစ်ယောက်ပြောနေသည်ကိုမကြားတစ်ချက်ကြားတစ်ချက်နဲ့ကြာဆုံးသွားသောကလေးတွေအကြောင်းတွေးနေမိသည်သူတို့မိဘတွေတည်လျင်ရင်ကျိုးရှာလိမ့်မည်လူငယ်စိတ်ဖြင့်မခံကျင်၍တုံ့ပြန်ကြသောចောင်းသားတွေကိုအပြစ်မတင်ခြင်းမာတို့တိုင်သူတို့လေးတွေကိုထိမ့်မဲ့သိမ့်မဲ့လူကြီးတွေကိုမရှိကြဘူးလားဗျာဒုက္ခပါပဲထိုနေ့ကစိတ်မချမ်းသာစွာနှင်ပင်ကိုချစ်တီးဝယ်လာသောဟင်းချက်စရာတွေကိုချက်လိုက်ပြုတ်လိုက်ရသည်ဝက်သားစီပြန်နှင့်ချင်မောင်ရေထမင်းချက်တော့သူတို့အလုံးဝိုင်းလိုက်ကြသည်ကိုချွတ်တီးခမားပါဝင်စားဗျာစိတ်ညစ်နေသည့်တိုင်ထိုနေ့ကစားလို့တောက်လို့အလွန်ကောင်းသည်ကိုမြင့်တန်းကပင်ထုတ်ချီးကျူးရသည့်အထိခမားဟင်းချက်အတော်ကောင်းတာပဲဗျမထင်ဘူးဗျစားတော့ပြီးသည့်နှင့်ကိုမြင့်တန်းအပြန်ထွက်သွားသည်သူမတိလိုက်ညနေစာအတွက်ချက်ရပြုတ်ရပြန်သည်အထူးအထွေတော်မဟုတ်မနက်ကကြံသောဝက်သားချက်ကိုအာလူရောလိုက်ယုံသာညနေစာကိုကိုမြင့်တန်းအပြန်စောင့်နေကြရအတော်လေးညံ့နေသွားသည်ည၈နာရီလောက်မှကိုမြင့်တန်းကသူ့တပည့်တယောက်နှင့်ရောက်လာသည်ကိုမြင့်တန်ဤတပည့်ဆိုသူမှာသူတို့နှင့်ယင်းဤခင်မင်းပြီးသားခင်မောင်ဆိုပြီးလာခမားကိုစောင့်နေတာထမင်းစားကြမယ်ထမင်းစားရင်ကိုမြင့်တန်ကသူ့ကိုကြွက်ကြည့်ကြွက်ကြည့်လုံနေသည်ဒီလူဘာပြောစရာရှိလို့ပါလေခမားကိုကျွန်တော်ပြောစရာရှိတယ်ဗျအောက်ဆင်းရအောင်တို့ဖြင့်ကိုမြင့်တန်နှင့်အတူအောက်ထပ်မီးဖို့လည်းရောက်သွားသည်အသင့်စုပြီးသားရင်တွေကိုလက်ဖက်ကြောက်ခဲ့၍ကိုမြင့်တန်ကိုတစ်ခွက်ကမ်းလိုက်သည်ဂိုင်းဘာပြောမှလဲပြောခမားကျွန်တော်တို့ကိုစစ်တင်တန်းပေးပေးပါသူကိုမြင့်တန်းမျက်နှာကိုစစ်စစ်ကြည့်လိုက်သည်ဒီလူဘာဖြစ်လာပါလဲကိုမြင့်တန်းကသူ့ကိုမကြည့်ပဲဆက်ပြောနေသည်ကျွန်တော်တင်မောင်ညွန့်နဲ့တွေ့တယ်ဗျတင်မောင်ညွန့်နဲ့ချက်ချင်းပဲတတိရလိုက်ပါသည်ကိုမြင့်တန်းတခါမိတ်ဆက်ပေးဘူးတော့ငကားတွင်သာတင်မောင်ညွန့်ပဲဖြစ်လိမ့်မည်သူကမန္တလေးကခုပဲပြန်လာတာသူနဲ့အတူအရေးကြီးတဲ့သတင်းတစ်ပုဒ်ပါလာတယ်ဘာသတင်းလဲပါတီကဦးဆောင်ပြီးဒေသခံပျောက်ကြားစစ်ပွဲတွေလုပ်တော့မယ်တဲ့ခမားကစစ်တင်တန်းတက်ပြီးသားတဲ့ဒီတော့ခမားပဲဦးဆောင်ပြီးစစ်တင်တန်းပေးပါတဲ့သူခေါင်းရမ်းလိုက်သည်ရီလဲရီချင်းမိသည်ဒီကိစ္စကျွန်တော်နဲ့ဘာဆိုင်လို့လဲဗျာခမားကကျွန်တော်ပြောတာမယုံဘူးထင်တယ်ပါတီတက်တွေမတရားရောက်နေပြီတဲ့ဗျသူမနေနိုင်တော့ဟဟပပရီလိုက်မိသည်လာပြန်ပြီဒီမတရားတဲ့တင်တပိတ်ကာလကလည်းဒီသတင်းမျိုးသူ့စီရောက်လာသည်သူပင်အတော်တအံ့တအော်ဖြစ်သွားရသည်စုံစမ်းကြည့်တော့မှကောလာဟာလာဖြစ်နေသည်ခမားကဘာရည်တာလဲကိုမြင့်တန်းကမျက်နာပြက်ပြက်ဖြင့်ပြောသည်ရည်တာပေါ့ဗျဟုတ်မှာမဟုတ်တာပါတီတက်ဆိုတာတွေကတန်လွင်ကြော်တယ်ဆိုရင်ပဲတဝက်လောက်အိမ်ပြန်ပြေးကြတာခမားပြောတယ်လို့မတရားရောက်ရင်တယောက်မှတော့ကြံမှာမဟုတ်ဘူးသူ့စကားကိုကြားတော့ကိုမြင့်တန်းကိုယ်တိုင်ဇဝေဇဝါဖြစ်သွားဟန်တူပါသည်စိတ်ကူးမရင်ချင်ပါနဲ့ကိုမြင့်တန်းရာသူကိုမြင့်တန်းပခုံးကိုပုတ်လိုက်ပြီးအပေါ်ပြန်တက်ခဲ့သည်နောက်တရမနက်တွင်ကိုမြင့်တန်းတို့ဆရာတပည့်မရှိပြန်တော့ဒီတခါလဲဘယ်အချိန်ကထွက်သွားလိုက်သည်ကိုသူပင်မသိပြောရလျင်အခုလိုလူမသိအောင်ပုန်းနေစဉ်တွင်ထွက်လိုက်ဝင်လိုက်လုံနေသည်မျိုးမှအန္တရာယ်ရှိသည်ဒီလူကိုတတိပေအောင်မှပဲထိုနေ့ကလဲကိုမြင့်တန်းတို့နှစ်ယောက်ညနေမှပြန်ရောက်သည်သူဝတ္တရားမပြတ်နှုတ်ဆက်လိုက်ပါသည်ခမားတို့ထမင်းစားခဲ့ပြီလားစားပြီအပြစ်မစားခဲ့တယ်အေးဗျခမားအခုလိုဝင်လိုက်ထွက်လိုက်လုပ်နေတာတိတ်တော်မကောင်းဘူးထင်တယ်ကြာရင်ကျွန်တော်တို့ခုံနေတဲ့နေရာလူတွေတိကုန်နေမယ်ဗျဒါဆိုရင်မင်းစော်ဦးတို့မိသားစုအတွက်လည်းမကောင်းဘူးကျွန်တော်ဒီတိုင်းထွက်တာမှမဟုတ်ပဲရုပ်ဖြတ်ထွက်တာလေသူ့မှာမရည်ပဲမနေနိုင်ကိုမြင့်တန်းရုပ်ဖြတ်သည်ဆိုသည်ကဂျုံရိုးဥထုပ်ကြီးကိုခန့်ခန့်ငိုင်ဆောင်းလိုက်ခြင်းပင်ထားပါတော့လေရုပ်ဖြတ်ထားလို့ခမားကိုဘသူမှမသိဘူးပဲထားခမားစပိန်ကြီးကိုတမျိုးလုံးကသိနေတာပဲဘာထူးမှလဲဗျဟုတ်တော့လဲဟုတ်သည်ကိုမြင့်တန်းစီးနေကြစပိန်မှာဟန်ပါတစိမ့်ယောက်ျားစီးစပိန်ကြီးတမျိုးလုံးမှာဒီတစည်းသာရှိသည်သူ့စကားကြတော့ကိုမြင့်တန်းလည်းမနေနိုင်ဟဟပပရည်သည်ကောင်းပါပြီဗျနှက်ဖြန်ကမထွက်တော့ဘူးကြည်နဲ့ပလားတကယ်ပဲနောက်တရက်မှာကိုမြင့်တန်းတယောက်ငြိမ်ချက်သာကောင်းနေသည်အပေါ်ထက်တို့ပင်မတက်ရေချိုးကန်းထဲမှာတကုတ်ကုတ်နဲ့အလုတ်ရှုပ်နေသည်ဒီလိုနှင့်ထိုးရက်ကိုအေးအေးဆေးဆေးဖြတ်ကျော်သွားသည်သူကတော့အပေါ်ထက်မှမစင်ပဲရေဒီယိုကက်ဆက်တစ်လုံးနဲ့အလုတ်ရှုပ်နေသည်ဘဲမှထွက်မရသည့်အခြေအနေတွင်သတင်းအဆက်မပြတ်ရအောင်ရေဒီယိုကိုသာအားကိုးနေရသည်
တပိတ်နောက်ဆက်တွဲတည်င်းတွေတဖြည်းဖြည်းညှိသွားပြီးနိုင်ငံရေးပါတီလှုပ်ရှားမှုတည်င်းတွေစတင်ထွက်ပေါ်လာသည်ဥတုဝေခေါင်းဆောင်ပြီးဒီမိုကရေစီပါတီအမည်ဖြင့်ပါတီတရက်ထောင်ဖို့ကြိုးပမ်းနေသည်ဟုသိရသည်မြမဆိုရှယ်လစ်လမ်းစဉ်ပါတီကိုလည်းတိုင်းရင်းသားစီလုံးညီညွတ်ရေးပါတီတာဆာညာအဖြစ်နာမည်ပြောင်းလိုက်သည်နံပါတ်၁ခေါင်းဆောင်မှာဥတာကျော်ဟုထင်သည်တာဆာညာပါတီလည်းမကြမီမှတ်ပုံတင်လိမ့်မည်ဟုမှန်းဆရသည်ဒီလိုနှင့်1988စက်တင်ဘာလ29ရက်သို့ရောက်လာသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်၏တည်င်းကြေညာချက်အမှတ်၁ထွက်ပေါ်လာသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အင်္ဂလိပ်ဘာသာဖြင့် National League for Democracy အမည်ဖြင့်နိုင်ငံရေးပါတီဖွဲ့စည်းကြောင်းကြေညာချက်ပင်ဥက္ကဋ္ဌအဖြစ်ဦးအောင်ကြီးဒုဥက္ကဋ္ဌအဖြစ်ဦးတင်ဦးအထွေထွေအတွင်းရေးမှုအဖြစ်ဒေါ်အောင်ဆန်းစုကြည်တို့ကဆောင်ရွက်ကြမည်ဟုဆိုပါသည်တညတွင်တော့မင်းစော်ဦးတယောက်မျက်နှာအိုးအိုးဖြင့်သူ့ကိုလာပြောသည်ကိုအောင်ဝင်းရေကိုပါကိုကြည့်ပြောပါအောင်ဗျာဟာဘာတွေဖြစ်ပြန်ပြီလဲကျွန်တော်လဲတရားတော့မသိဘူးဗျရမ်းပြော့တွေနဲ့ဘာလုပ်နေမှန်းတော့မသိဘူးကျွန်တော်အထင်တော့ဖောက်ခွဲရေးပစ္စည်းတစ်ခုခုလုံနေတယ်ထင်တာပဲဗျာ။ကိုမြင့်တန်းဤဖိုးစိတ်ဖြူစိတ်ကအစွမ်းပြပြန်ပြီးထင်သည်။ဒီတခါတော့ထောင်ကြယုံမကအစင်မသိလျင်နိုင်ငံတော်ပုံကံမှုပင်ဖြစ်သွားနိုင်သည်။အခုသူဘယ်မှာလဲ။ရေချိုးကန်းထဲမှာ။တွားကြည့်တော့ကိုမြင့်တန်းတယောက်ရမ်းပြော့တွေနဲ့အလုရှုံနေတာကိုတွေ့လိုက်ရသည်။ဟေ့လူဘာလုပ်နေတာတော့။လက်ပစ်ပုံးလေဘာလုပ်ဖို့လဲ။ရေကင်းကိုစော်ဖို့။သူကိုနှစ်ဖူးကိုပြန်ရိုက်မိသည်။ချင်းတွေ့မြစ်တွင်မြည်ရအတက်အကြာဆောင်နေသောရေကင်းဆိုတာရှိသည်အဆိုပါရေကင်းကိုကျွန်ုပ်တို့ဤဖိုးစိတ်ဖြူကလက်ပစ်ပုံးနှင့်စော်မလို့တဲ့ဒုက္ခပါပဲဗျာခမည်းကိုဘသူမြောက်ပေးတာတော့ကိုထွန်းအေးဗျသူဒေါသထွက်သွားသည်အမတ်တင့်အာထကဝင်စည်းတဲ့ចောင်းသားတွေကိုထွန်းအေးမြောက်ပေးတာဟု၍ကိုမြင့်တန်းပဲပြောပူသည်ခုတခါကိုမြင့်တန်းကိုမြောက်ပေးနေပြန်ပြီဟာဒီကောင်လုပြန်ပြီចောင်းသားတွေမြောက်ပေးပြီအခုခမည်းကိုမြောက်ပြန်ပြီပေါ့မြောက်ပေးတာတော့လည်းမဟုတ်ပါဘူးဗျာကိုမြင့်တန်းကလေးပြော့လေးနဲ့ပြောနေပြန်သည်သူအားနာနေလို့မဖြစ်တော့ပြက်ပြက်တသားပဲပြောရတော့မည်ခမည်းအလုပ်တွေရက်တန်းကရက်တော့ဗျာမင်းစော်ဦးတို့အိမ်ကတိသွားရင်လည်းမကောင်းဘူးဟုတ်ပြီလေကျွန်တော်နှက်ပြန်မယ်ပြောင်းပါမယ်ဒီတော့လည်းစိတ်ထဲမကောင်းနောက်ရက်တွင်ကိုမြင့်တန်းတို့ဆရာတပည့်ပြောင်းသွားသည်သူတို့လည်းတရက်နှစ်ရက်နေတော့အိမ်ပြန်သွားကြသည်ဖြူဖြူကိုလွမ်းလှပြီလေသမီးတွေကိုရောပေါ့အခန်း30သူအိမ်ပြန်ရောက်ပြီးတိတ်မကြမိမှာပင်မုံရွာတွင်အခြေဆိုင်ထားသောတက်ကသူ့ကိုမေးစရာရှိသည်ဆိုပြီးဆင့်ခေါ်လိုက်သည်တပိတ်တွင်ပါဝင်သောအခြားသူများကိုမေးကြည့်တော့ဒီလိုပဲမေးစရာရှိတာမေးပြီးပြန်လွတ်လိုက်သည်ကြားတော့စိတ်တော်မပုံမိပါတကယ်သွားတွေ့တော့လဲသူ့ကိုမေးဖို့တာဝန်ကျသည့်ဘူကြီးမှာသူ့ကိုယ်တိုင်ကပင်မေးရမြန်ရမှာအထောင်အာဏာဖြစ်နေသည်အာဏာနာနှင့်ပင်ဝိကြေတန်းကြီးအနေအကျင့်သာမေးပါသည်လာဗျာလက်ဖက်ရည်ဆိုင်သွားရအောင်သူဖြင့်ကောင်းစီယုံထဲမှလက်ဖက်ရည်ဆိုင်တွင်အဆိုပါပူကြီးနှင့်အတူထိုင်ပြကြသည်အေးဗျာကျွန်တော်လည်းမကြခင်တက်ကထွက်တော်မှာပါပူကြီးဤမျက်နာကိုမတိမတာအကဲခတ်လိုက်တော့သူရွရွတတပြောနေမှန်းသိပါသည်သူစိတ်ထဲဘာရှိသည်ကိုသိလို၍မိကွန်းတစ်ခုဆမ်းမေ့ကြည့်လိုက်သည်ဘာဖြစ်လို့လဲပူကြီးရပူကြီးကဝါသနာမပါလို့လားဟုတ်ဘူးဗျဝါသနာပါပါတယ်ပျော်လဲပျော်ပါတယ်ဒါပေမဲ့ခုတော့မပြောတော့ဘူးပူကြီးရင်ထဲကဝေဒနာကိုခံမှန်းမိလိုက်သလိုရှိသည်သူဘာမှဆက်မမေ့မိတော့ပူကြီးကလည်းဘာမှမပြောတော့အတော်လေးကြာမှပူကြီးကမေးတင်မမေးတင်ချိန်ဆပြီးတစုံတစ်ခုကိုမေးဖို့ဟန်ပြင်သည်ကျွန်တော်တခုလောက်တော့မေးလို့ရရင်မေးကျင်တယ်ဗျာတာဝန်အရာမေးတာမဟုတ်ပါဘူးစိတ်ထဲကသိကျင်လို့ပါမေးပါဗျာရပါတယ်သူလိုက်လိုက်လဲလဲဖြေလိုက်သည်ပူကြီးကတူတူလေးကပ်မေးလိုက်သည်ဒေါ်အောင်ဆန်းစုကြည်ကကျွန်တော်တို့တက်မတော်သားတွေအပေါ်ဘလို့သဘောထားလဲဆိုတာသိကျင်လို့ပါဗျာသူအယူသားဆုံးဖြေလိုက်ပါသည်ကျွန်တော်လဲဒေါ်အောင်ဆန်းစုကြည်နဲ့တခါမှမတွေ့ဘူးဗျဒါပေမဲ့မင်းကွန်းတိုင်းမှာတော့ဖိဖိတီထောင်ခဲ့တဲ့တက်မတော်ကြီးဒီတက်မတော်သားအလုံးကိုကျမတန်ရောစင်အလုံးရှိတယ်ဆိုတာအမြဲပါတယ်ဘိုးကြီးဤမျက်နှာမှာတိတိတသားပြုံးတက်သွားသည်ပြန်ကာနီးတော့တကူးတကပင်မှားနေသေးသည်ကျွန်တော်စီကိုလည်းမကြမကြလာတွေ့ပါနော်ပြောတာပြောရတာပါဗျာခမည်းတို့ကလာတွေ့မှလည်းမဟုတ်ပါဘူးပြောရင်ကမျက်နှာညူသွားသောဘူကြီးကိုကြည့်ရင်သူ့မှာစိတ်မကောင်းဖြစ်ရသေးသည်ဟာမဟုတ်တာလာမှာပေါ့ဗျာပြောတာပြောလိုက်ရသည်တကယ်တော့လည်းမတွေ့ဖြစ်တော့ပါ
ဘေးမှမထွက်ဖြစ်ပဲရေဒီယိုနှင့်သတင်းစာကိုသာစောင့်ဖက်နေရတော့သည်24နှစ်ကြာပိတ်ပင်ခံထားရသောနိုင်ငံရေးပါတီတွေအရှုအရှုပေါ်ထွက်လာနေပြီကောနောက်ပိုင်းမှာသိရသည်မှာနိုင်ငံရေးပါတီပေါင်း235ပါတီပင်ရှိသည်ဟုသိရပါသည်နိုင်ငံရေးပါတီဟောင်းများအသွင်သဏ္ဍာန်မျိုးစုံနှင့်ပေါ်ထွက်လာသလိုနိုင်ငံရေးပါတီတစ်များလည်းမနှဲမနှောပေါ်ထွက်လာသည်ရခိုင်နာမည်ကြီးဖာစာပါလာမှာတုံးဖွဲ့ကွဲသွားသည်ဥကြောငိန်သမီးဦးစီးသည်ဖာစာပါလာမူလားဥပါဆွေဤသားသမီးများဦးစီးကြသည်ဖာစာပါလာဗဟုနှင့်ဥညွန့်ကောင်းဆောင်သည်ဖာစာပါလာတို့ဖြစ်သည်ဥတုဝေခေါင်းဆောင်သည့်ဒီမိုကရေစီပါတီမှာပထမဆုံးမှတ်ပုံတင်ခွင့်ရပါတီဖြစ်လာသည်။တပိတ်ကာလကပေါ်ပေါက်ခဲ့သောဥနုခေါင်းဆောင်သည့်ဒီမိုကရေစီနှင့်ငြိမ်းချမ်းရေးအဖွဲ့မှလည်းတရားဝင်မှတ်ပုံတင်လိုက်သည်။ဤသည်တို့မှဝင်ကြီးချုပ်ဟောင်းဥနု၏ပါထာစပြည်ထောင်စုပါတီအနွယ်ပါတီများဟုခေါ်နိုင်လိမ့်မည်ထင်ပါသည်။ပါမညာတအနွယ်ပါတီများမှလည်းယခုလောလောဆယ်နှစ်ပါတီကွဲသွားသည်။ဝိဒူရသခင်ချစ်မဦးဆောင်သောအမျိုးသားပြန်လည်တိဆောက်ရေးတပောင်စုနှင့်သခင်လွင်ဦးအောင်တန်ဗိုလ်ချုပ်အကိုနှင့်ဦးအောင်မြင့်ဖြာပုံတို့ဦးဆောင်သောပြည်သူဒီမိုကရေစီပါတီတို့ဖြစ်သည်ယခင်တွဲဘက်အတွင်ရေမူဟာဦးခင်မောင်မြင့်ဦးဆောင်ပြီးပြည်သူတိုးတက်ရေးပါတီမှတ်ပုံပြန်တင်နိုင်ရန်ကြိုးပမ်းနေသည်ဟုလည်းကြားရသည်ပါတီတင်များတဲ့တွင်မူចောင်းသားလူငယ်ပါတီတွေကအများစုဖြစ်နေသည်ဤအထဲမှအင်အားအကြီးဆုံးသောသခင်ဘဂဒအတွင်ရေမှုဟောင်းမိုးသီးစွန်ဦးဆောင်သောလူပောင်တိဒီမိုကရက်တစ်ပါတီဖြစ်သည်။တပိတ်ကာလအတွင်းကပေါ်ထွက်ခဲ့သောဗမာနိုင်ငံလုံးဆိုင်ရာចောင်းသားများတမကဘဂဒအဖွဲ့ကြီးမှယခုအခါသုံးမျိုးကွဲသွားသည်ဟုဆိုနိုင်သည်။သို့မဟုတ်သုံးစုခွဲလိုက်သည်ဟုဆိုနိုင်သည်။ဥက္ကဋ္ဌမင်းကိုနိုင်ဒုဥက္ကဋ္ဌကိုကိုကြီးတို့ခေါင်းဆောင်သောဘဂဒလောလောဆယ်တော့မြေအောက်ပုံစံနှင့်လှုပ်ရှားနေစေ။လက်နက်ကင်တော်လန်ရေးလမ်းစဉ်အတိုင်းလိုက်သွားသောမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ADSDF ဥက္ကဋ္ဌကိုထွန်းအောင်ကျော်အတွင်ရေးမှုကိုတန်းဝင်းနှင့်တရားဝင်နိုင်ငံရေးပါတီဖြစ်လာသည့်ဆိုခဲ့ပါလူပောင်တိဒီမိုကရက်တစ်ပါတီတို့ဖြစ်သည်တိုင်းရင်းသားလူမျိုးစုပါတီများသည်မနှဲမနှောပေါ်ထွက်လာရာဤပါတီများစုပေါင်းပြီးပြည်ထောင်စုတိုင်းရင်းသားလူမျိုးများဒီမိုကရေစီအဖွဲ့ချုပ်ဆိုသောတပ်ပေါင်းစုကြီးပင်ဖြစ်လာသည်စတင်ဖွဲ့စည်းကစားကလူမျိုးစုပါတီ18ပါတီသာရှိတော်လဲနောက်ပိုင်းတွင်20အထိရှိလာသည်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မွန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တအောင်ပလောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရင်ပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ချင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကယားပြည်နယ်လူမျိုးစုဒီမိုကရေစီအဖွဲ့ချုပ်ရှမ်းပြည်တိုင်းရင်းသားလူမျိုးများဒီမိုကရေစီအဖွဲ့ချုပ်ပြည်ထောင်စုပအိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကချင်အမျိုးသားကွန်ကရက်စသောအဖွဲ့အစည်းများပါဝင်ကြသည်ပြည်မအခြေဆိုင်နိုင်ငံရေးပါတီများထဲတွင်လူစိတ်အဝင်စားအခမ်းအနားဆုံးလူကြိုက်အများဆုံးမှာအောင်စုတင်ပါတီဟုခေါ်ကြသောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပင်ဖြစ်သည်အဖွဲ့ချုပ်ဖွဲ့စည်းပြီးကစားကာလမှပင်သူတို့အမှုကိုရှေ့နေလိုက်ခဲ့သည့်ဆင်ရဦးတင်ရွှေမုံရရောက်လာသည်ရှန်တော်ရက်ွယ်ရှိသူအမအိမ်သို့သွားတွေ့ရာဆင်ရဦးတင်ရွှေကဝမ်းသာအားရကြိုဆိုသည်လာဟိမအောင်ဝင်ဒုအဖွဲ့ချုပ်တော်ထွက်လာပြီးမုံရမှာတော့မင်းတို့တွေဝိုင်းလို့ကြပေါ့ကွာသူမှဘလို့ပြန်ပြောရမည်မသိအားရောင်းအားနာဖြစ်နေရသည်သူကမြည်သည့်နိုင်ငံရေးပါတီမှပါဖို့သဘောထားမရှိသူအကြောင်းနှင့်သူဖြစ်သည်ဤအကြောင်းသုံးခုကိုလည်းရှေ့ပိုင်းတနင်္လာတွင်ပြောခဲ့ပြီးဖြစ်သည်မတတ်နိုင်အကြောင်းတစ်ခုခုပြ၍ညင်မာဖြစ်တော်မည်ကျွန်တော်ကတောခုခဲ့ဘူးတော့ဆရာတို့ပါတီကိုများထိခိုက်မလားလို့ပြောတော့ဆရာကပြုံးသည်အဲ့ဒီအတွက်တော့မပူပါနဲ့ကွာဘာကပဗဟုကော်မတီအဆင့်ငါဆိုရင်ဘူရဲထွက်ပါတယ်တိုင်းကော်မတီအဆင့်ငါဆိုရင်ကိုချန့်အေးမောင်စူးစမ်းပါတယ်ပြပြဆူဆူနှင့်ဆီယာကဖွဲ့စည်းကစားသူတို့ပါတီ၏စာရွက်စာတမ်းတွေကိုထုတ်ပေးသည်သူမှဘလို့မှအကြောင်းပြ၍မရတော့ဆိုခဲ့ပြီးတော့သုံးချက်ကိုပြောပြပြီးညှင်းလိုက်ရသည်သူစကားကိုကြားတော့ဥတင်ရွှေကဘာမှတော့မပြောသူ့အတိုင်းမျက်နာကမကောင်းခြင်းစကားလန့်ချောင်းလွှဲသွားစေရန်မိကွန်းတစ်ခုမိလိုက်ရသည်အခုဆီယာကစကိုင်းတိုင်းတာဝန်ခံပေါ့ဒီတော့မှဥတင်ရွှေမျက်နာမှာပုံမှန်ပြန်ဖြစ်သွားသည်မဟုတ်ဘူးကကိုကမန္တလေးတိုင်းမှာဒီမှာပုံမှုပတော်ရောက်လာလိမ့်မယ်။မောင်တော်ကလေတိတယ်မဟုတ်လား။
လူချင်းတော့မသိဘူးစာတော့ဖတ်ဘူးပါလေကြိုက်လဲကြိုက်တယ်အေးလူချင်းတွေ့ရင်မောင်ရင်တို့ပို့ရောင်းကြိုက်သွားအောင်မယ်သူကလူပြော်ကြီးกว่าဟာနေအောင်กว่าမောင်ရင်တို့မိတ်ဆွေကြီးမုံရွာအောင်ရှင်လဲပါလိမ့်မယ်ဆရာဦးတင်ရွှေအမအိမ်မပြန်ခဲ့တော့မှသူ့ပေးလိုက်သောစာရွက်စာရင်တွေကိုဖတ်ကြည့်ရသည် NLD မှာတမန်ပါတီတသက်မဟုတ်တပ်ပေါင်းစုပုံတံဖွဲ့စည်းထားခြင်းဖြစ်သည်ဦးအောင်ကြီးဦးတင်ဦးဒေါ်အောင်ဆန်းစုကြီးတို့ခေါင်းဆောင်ပြီးတဖက်လေးဦးစီနှင့်စုစုပေါင်း12ဦးဖြင့်ဗဟုအလုအမှုဆောင်အဖွဲ့ကိုဖွဲ့စည်းသည်ဒေါ်အောင်ဆန်းစုကြည်ဘက်မှ4ဦးမှသူမအပါအဝင်ဦးဝင်းတင်ဒေါ်မြင့်မြင့်ခင်နှင့်ဦးအောင်လင်းတို့ဖြစ်သည်ခေါင်းဆောင်3ဦးအမည်ကိုအစွဲပြုပြီးစောစောပိုင်းကအောင်စုတင်ပါတီဟုခေါ်ခဲ့ကြတော့လေဒေါ်အောင်ဆန်းစုကြည်ကကန့်ကွက်၍နောက်ပိုင်းတွင် NLD ဟု၍သာခေါ်ခဲ့ကြသည်အဆိုပါဗဟုအလုအမှုဆောင်အဖွဲ့12ယောက်ထဲမှစီယာဦးဝင်းတင်တယောက်သားလူချင်းတွေ့ဘူးသည်နန်းရှိပြည်တော်သားတွင်အိမ်ဒီချင်းဖြစ်၍အထိုက်အလျောက်တည်ကျွမ်းပါသည်ကျန်ဆက်တယောက်ကိုကြားယုံသာကြားဘူးတော်လဲလူချင်းတခါမှမတွေ့စဘူးတရားရုံးချုပ်ရှိနေကြီးဒေါ်မြင့်မြင့်ခင်မှာတော်တဲ့တွင်ဖြုတ်ထုတ်သက်ခံလိုက်ရသောကိုခင်ဝင်းခေါ်ကိုစိုးမြင့်ဤအမဟုသိရသည်ဦးကြည်မောင်ဤအမိကိုတော့တကုံတရားစာအုပ်တွေထဲတွင်တွေ့ဘူးသည်ဦးကြည်မောင်မှာ1300ပြည့်တက္ကတာအဖွဲ့ဝင်ဟာဟုသိရသည်ဘဟုအလုအမှုဆောင်အဖွဲ့ဖွဲ့စည်းကြောင်းကိုသတင်းကြေညာချက်တစ်တွင်ဖော်ပြပြီးသတင်းကြေညာချက်နှစ်တွင်နိုင်ငံလုံးဆိုင်ရာဦးစီးအဖွဲ့အဝင်လူ30ကိုဆက်လက်ထုတ်ပြန်ပါသည်ဤလူ30ထဲတွင်တော့တီကျွမ်းရှိသလောက်ရှိသည်ဦးတင်ရွှေဘာကြီးမူမောင်မိုးသူနှင့်ဆရာဦးသိန်းနိုင်တို့ဖြစ်သည်ဦးချက်အေးမောင်စုစံဦးကိုယူမောင်ကိုယူနှင့်ဦးတော်ကမောင်တော်ကတို့ကိုလည်းသူတို့စာနှင့်ရင်းနှီးပြီးဖြစ်သည်တရားရုံးချုပ်ရှိနေကြီးဦးထွန်းတင်မှာရခင်ဆရာကြီးသခင်ကိုတော်မိုက်ဦးဆောင်သောပြည်ရင်းငင်းချမ်းရေးအဖွဲ့တွင်ပါဝင်ခဲ့သူဟုထင်သည်ထို့နောက်ဖွဲ့စည်းပုံစီမြင့်နှင့်မူဝါဒသဘောထားကိုဆက်ဖက်ရသည်တခြားပါတီအဖွဲ့အစည်းတိုင်းတွင်တွေ့နေကြအတိုင်းပင်ဖြစ်သည်တိတ်ထူးထူးခြားခြားမရှိလားဟုထင်သည်တခုပဲရှိသည်မူဝါဒသဘောထားတွင်ပြည်내များကိုကိုပိုင်ပြထန်းခွင့်ဖော်ထုတ်မည်ဟုဆိုထားရာရဲရင်လှကြည်လားဟုအမှတ်ပေးမိသည်တော်တွင်မှလက်နက်ကိုင်တိုက်နေသောဗမာပြည်ကွန်မြူနစ်ပါတီသည်ပင်ကိုပိုင်ပြထန်းခွင့်ဆိုသည်ကိုပဲခူးရုံးမှတုန်းကသာမှုအရာပေးသည်အရှိမျောက်ရောက်တော်မပေးကိုပိုင်အုတ်ချုပ်ရေးအန်တိုနော်မီလောက်သာပေးတော်သည်ဦးတင်ရွှေနှင့်တွေ့တော်မှဤကိစ္စအသေးစိတ်မေးရအောင်မည်ဟုစိတ်ထဲကတည်ထားလိုက်သည်ဦးတင်ရွှေပြေးလိုက်တော့ NLD စာရွက်စာတမ်းတွေကိုဖတ်နေစင်မှာပင်ဖြူဖြူလှမ်းခေါ်လိုက်တံကိုကြားလိုက်ရသည်အကိုဧည့်သည်ဘသူလဲဖြူဖြူဦးမြင့်သိသူအပြေအလှဆင်းလိုက်သည်ပတောက်ပင်အောင်ပလက်ကလထိုင်အောင်တွင်ကိုမြင့်တန်းကအေးအေးဆေးဆေးထိုင်နေရင်သူ့ကိုပြုံးကြည့်နေသည်ဟေးလူပြောင်းလာကြည်လားပြောက်ဆိုရှောင်နေရတာကိုကခမားကိုတက်ကမခေါ်ဘူးလားတွားတွေ့လိုက်ရင်ကောင်းမယ်ထင်တယ်ကျွန်တော်တောင်တွားတွေ့ပြီးပြီကိုမြင့်တန်းကတက်ပြင်းချလိုက်သည်ကျွန်တော်ကိုဘူဓာယုံကအတန်လွင့်တဲ့ကိစ္စနဲ့အရေးယူမယ်ကြားတယ်ဗျဒါကြောင့်သွားမတွေ့ပြတာအေးဗျခမားစကားကိုနားမထောင်မိတဲ့အမပေါ့သူအစောကြီးကလေးကတတိပေးခဲ့ဘူးပါသည်တို့တိုင်အခုမှတော့ပြောမနေချင်တော့ပါခမားအဲ့ဒီအတန်လွင့်ဆက်ကြီးပြန်အပ်ပြီးပြီမဟုတ်လားအပ်ပြီးပါပြီဗျဒါပေမဲ့ခြောက်မြင်းဆောင်တင့်တဲ့တရားဆွဲမှာပဲလေပြည်သူပိုင်ပစ္စည်းဖျက်ဆီးမှုပေါ့ဗျာဒီတစ်ချိန်တက်ပြင်းချရသူကသူကိုယ်တိုင်အေးလေဒါဖြစ်ရင်လဲဆက်ရှောင်နေလိုက်အောင်ပေါ့ကြာတော့လဲပြီးရင်ပြီးသွားမှာပါပြောတာပြောနေရတော့လဲစိတ်ထဲကတော့ခက်လေးလေးပင်ကိုမြင့်တန်းပလက်ကလက်ထိုင်ပေါ်မှာကုန်းထလိုက်ပြီးသူ့မျက်နှာကိုကြည့်ရင်တူတူပြောသည်ကျွန်တော်အခုလာတာကိစ္စရှိလို့ဗျအရေးကြီးတယ်ဘာကိစ္စလဲခမား DRL ကိုမှတ်မိသေးလားသိမ့်မှတ်မိတာပေါ့ DRL သူ့စိတ်ကူးထဲမှာရှိခဲ့ပုံတော့ဒီမိုကရေစီပြန်လဲတည်ဆောက်နေရေးတပ်ပေါင်းစုဥနေဝင်မိန်ခွန်းပြောအပြီးသူတွေးမိသောစဉ်းစားချက်ကိုကိုမြင့်တန်းကခြာရေးပေးပါဆို၍သူရေးခဲ့ဘူးသည်ဒါကိုကိုမြင့်တန်းကပါတီတင်ပြသည်ဆိုလာပြီးသူကိုယ်တိုင်တော့တိတ်မျောလင့်ချက်ထားလာသည်မဟုတ်ပါအဲ့ဒီ DRL ကိုပါတီကလက်ခံလိုက်ပြီးထင်နေဗျကောင်းတာပေါ့ဗျာခမားတော့တွေ့လိုက်လေကျွန်တော်တွေ့လို့မဖြစ်ဘူးကျွန်တော်ကရှောင်နေရတာပြီးတော့ပါတီကခမားနဲ့တွေ့ကျင်တာဖြစ်မယ်ကိုမြင့်တန်ပြောသည့်တည်းတွင်ပါတီဆိုတာပါနေ၍စိတ်ချင်ပေါပေါနှင့်သူမေးလိုက်သည်ဘသူလဲပြပါတီဆိုတာကိုကျော်မြလာပြန်ပြီဒီကိုကျော်မြထွန်းကျော်တော့ကလည်းမိုးညင့်တန်ပုတ်တီမှာကိုကျော်မြစောင့်နေတယ်ဟုပြောပူသည်
အနီကိုကျော်မြဆိုသူကိုယခုထက်တိုင်သူမတွေ့ဘူးသေးတောထဲမှာဆုံခဲ့ဘူးသောယူဂျီတာဝန်ခံတယောက်ယောက်ဖြစ်ပါလိမ့်မည်ဖြူဖြူပိန်ပိန်ကိုင်းကိုင်းလားညူညူထောင်ထောင်မောင်မောင်လားမဖြူမညူအရက်ခက်ပြက်ပြက်လားသူမသိကျွန်တော်ကအဲ့ဒီကိုကျော်မြဆိုတာကိုဘလို့ရှာရမှာတဲ့တော့ခမည်းမှာအဆက်အသွယ်ရှိတယ်ခမည်းရှာတတ်မယ်လို့သူတို့ကပြောတာပဲလာပြန်ပြီသူတို့ဘသူလဲသူတို့ဆိုတာကိုတင်မောင်ညွန့်ဒီတခါတော့ကိုမြင့်တန်ကရီရီမောမောဖြစ်သည်မတက်နိုင်သူကူညီရပေအောင်တော်မည်ကောင်းပါပြီကျွန်တော်ခမည်းပြောတဲ့ကိုကျော်မြနဲ့သွားတွေ့ပါမယ်ဒါပေမဲ့ပါတီဖွဲ့ကြရင်တော့ကျွန်တော်မပါဘူးနော်ခမည်းပဲပါရပါတယ်ဗျာခမည်းသဘောအတိုင်းပါပဲတို့ဖြင့်သူမန္တလေးထွက်ခဲ့သည်ပထမဆုံးထွန်းကျော်စီတန်းသွားသည်ထွန်းကျော်အမျိုးသမီးထွေထွေဖွင့်ထားသောနန်းကြီးဆိုင်တွင်ထိုင်ပြကြသည်ထွန်းကျော်ကတပိတ်အကြောင်းတွေကိုအားရပါးရပြောနေသည်မန္တလေးတပိတ်ကော်မတီဥက္ကဋ္ဌဆရာတော်ဦးကံဝင်းဒအကြောင်းလဲပါသည်ကိုတင်အေးကျူအကြောင်းလဲပါသည်ကိုတင်အေးကျူမှာတပိတ်ကာလအတွင်းဖွဲ့စည်းထားသောအထက်ပမာပြည်ဘာကတာဤခေါင်းဆောင်ဟုဆိုသည်ပြီးတော့သူအကြောင်းသူဆိုသည်ကထွန်းကျော်သူ့လှုပ်ရှားမှုတွေကတော့အများစုဖြစ်သည်သူကတော့ထွန်းကျော်စကားတွေကိုကြားတစ်ချက်မကြားတစ်ချက်ထွေထွေလက်ရာနန်းကြီးတုပ်ကလည်းကောင်းလွန်လာသည်နန်းကြီးတုတ်ကုံမှာပဲသူ့မှာစကားပြောနိုင်တော့သည်ငါကိုကျော်မြနဲ့တွေ့ကျင်လို့ပြားမပြပါနဲ့အကြောင်းကြပေးပါတို့ဖြင့်နောက်တနေ့တွင်ပုံနာကုံကလက်ဖေးရည်ဆိုင်လေးမှာချိန်လိုက်သည်ဒီဆိုင်တွေဒီနေရာတွေကိုသူကောင်းကောင်းမှတ်မိသည်ပဲသူတို့ကျောင်းသားဘဝကလျှို့ဝှက်တွေ့ဆုံမြင်နေရာတိုင်းမှာ10နှစ်ကျော်ကြာသည့်တိုင်ခုထိမပြောင်းမလဲရှိနေသေးပါလားအဆိုပါပုံနာကုံထိတ်ကဆိုင်လေးမှာပင်ကိုတင်အေးကျူကိုတွေ့သည်ကိုတင်အေးကျူမှာចောင်းသားတုံးကလိုညွညူပိန်ပိန်ကိုင်းကိုင်းပင်သူကပင်ဘောဓိကုံထဲမှာအိမ်တိမ်တို့လိုက်ပို့ပြီးပြန်သွားသည်အိမ်ထဲဝင်လိုက်တော့တွေ့ပါပြီကိုကျော်မြဆိုသူကိုကိုကျော်မြဆိုသူမှာညွညူထောင်ထောင်မောင်မောင်ပုတ်ကိုပါလားနေကောင်းနေနော်ကိုအောင်ဝင်းကိုကျော်မြကအပြုံးနှင်နှုတ်ဆက်လိုက်သည်သူလည်းပြန်ပြုံးပြလိုက်ပါသည်ဟုတ်ကဲ့နေကောင်းပါလေကြပြတွေကရေးဖြစ်သေးလားဒီတော့မှတော်ရဲကအဖြစ်တွေကိုဖျက်ခနဲတတိယလိုက်သည်ကိုကျော်မြမှာတကုတ်ကုတ်နှင့်ကြပြတွေရေးနေသူပါလားသူလဲတော်တဲ့မှာတော့ကကြပြအချို့ရေးခဲ့ဘူးသည်သူကြပြတွေကိုလဲကိုကျော်မြတို့ကိုပြဘူးသည်ဒါကိုရည်ရွယ်ပြီးသူကမေးဟန်တူပါသည်မရေးဖြစ်ပါဘူးဗျာကိုကျော်မြကိုရေးဖြစ်သေးလားရေးဖြစ်တယ်ဗျကိုကျော်မြကပြောရင်သူကြပြအချို့ကိုထုတ်ပြနေသည်သူကတော်တဲ့မှာကိုကျော်မြရေးခဲ့သောကြပြကိုမှတ်မှတ်ရရရွတ်ပြလိုက်သည်ကိုကျော်မြကအားရပါးရရည်သည်သူလဲလိုက်ရည်မိသည်ခမည်းအတော်မှတ်မိတာပဲတို့ဖြင့်သူတို့နှစ်ယောက်မှာကြပြအကြောင်းဆအကြောင်းတွေကိုသာအတော်ကြကြပြောနေမိသည်နောက်ဆုံးကြမှလာရင်းကိစ္စကိုပြောပြကြတော့သည်ကိုအောင်ဝင်းတို့ကဘလို့စိတ်ကူးထားလဲသူကသူဖြစ်စေခြင်းသည့်သုံးချက်ကိုသာအဓိကပြောလိုက်သည်နံပါတ်1ကတော့လက်ရှိယူကြီးမှာတာဝန်ယူထားသူတွေမပါစေခြင်းဘူးဗျာဒါကလည်းလုံခြုံရေးအတွက်ပြောတာပါနံပါတ်2ကတော့တပိတ်မှာနာမည်ကြီးလာပေမဲ့နိုင်ငံရေးနဲ့မနီးလာတဲ့လူတွေမပါစေချင်ဘူးဒါကနိုင်ငံရေးအတွက်ပြောတာပါမန္တလေးတပိတ်တွင်နာမည်ကြီးလာသောအငိတ်မင်းသမီးတဦးကိုရည်ရွယ်၍နံပါတ်1အချက်ကိုပြောရခြင်းဖြစ်သည်နံပါတ်3ကတော့ဗဟုတင်မဟုတ်ဘူးဒေသပါတီတွေပါကြီးညာချက်တွေစာရန်တွေထုတ်ခွင့်ပြုစေခြင်း ਨੇ ဒါကတော့ဗမာပြည်ကပါတီအများစုဟာဗဟုချုပ်ကိုင်မှုတင်းကျပ်လွန်းနေတယ်လို့စမ်းသပ်ကြည့်တဲ့သဘောပါကျွန်တော်ဘက်ကတော့ဒီလောက်ပဲပြောစရာရှိပါတယ်ကိုကျော်မြကစာအုပ်တအုပ်တွင်သူပြောသမျှကိုတေချာမှတ်သည်ကိုအောင်ဝင်းပြောတာတွေကျွန်တော်တင်ပြပေးပါမယ်ထို့စဉ်လူတယောက်လက်ဖက်ရည်လာချပေးသည်ကိုင်ကိုင်လက်ဖက်ရည်တောက်လိုက်ပါအောင်သူလက်ဖက်ရည်တစ်ကြိမ်မော့လိုက်သည်ချက်ချင်းဆိုသလိုကတွင်းချင်လာသည်ဟာဟုတ်တာပဲမိနေလိုက်တာအရင်ကခမားစိလေးအတော်တောက်တာပဲခုကောတောက်တုံးမယ်လားသူခေါင်းငိမ့်လိုက်သည်ကိုကျော်မြကအပြင်သို့អော်ပြောသည်စိလေးတဘူးယူခဲ့ပါဟဲ့စေးလိုက်ဖွာလိုက်တော့မှပဲအဆအဆအဆင်ပြေသွားတော့သည်ဘလို့လဲအဆင်ပြေသွားပြီလားသူအပြုံးနှင်ခေါင်းငိမ့်ပြလိုက်သည်ဒါနဲ့ပါတီနာမည်ကိုဘလို့ပေးဖို့စိတ်ကူးထားလဲကိုကျော်မြတို့ကြိုက်တယ်လို့ပေးပါဗဟုကော်မတီထဲမှာတော့ကိုအောင်ဝင်းနာမည်ထည့်ထားလိုက်မယ်နော်ဟာမထည့်နဲ့မထည့်နဲ့ဘာကြောင့်မထည့်စီချင်တာကိုအသေးစိတ်ပြောမနေတော့ပဲကိုမြင့်တန်းနာမည်ကိုသာပေးလိုက်သည်လိုအပ်လျင်သုံးဖို့ဆိုပြီးသူအသင့်ရေးလာတော့ပါတီဖွဲ့စည်းပုံကိုလည်းပေးထားခဲ့သည်တို့ဖြင့်နောက်တနေ့တွင်သူမုံရွာပြန်ခဲ့သည်ကိုမြင့်တန်းကိုတွေ့ပြီးအကျိုးအကြောင်းပြောပြလိုက်သည်သူတို့ကမှားလိုက်တယ်ဗျခမည်းမန္တလေးမှာလာဆောင်နေပါတဲ့ကိုတင်မောင်ညွန့်ကတဆင်ခမည်းစီကိုအကြောင်းကြားမယ်တဲ့
ကောင်းတာပေါ့ဗျာမုံရွာထက်ဆိုင်ရင်တော့မန္တလေးကခမရအတွက်အန္တရာယ်ကင်းမှာပါဒီလိုနှင့်ကိုမြင့်တန်းမန္တလေးထွက်သွားသည်သူတာဝန်ကျေပြီးယူဆ၍စိတ်ထဲမှလည်းပေါ်ပါသွားသည်အိမ်မှာပဲသမီးတွေနှင့်ကစားလိုက်စားဖက်လိုက်နှင့်မနက်ခင်းတိုင်းတော့ကိုကိုမောင်တို့အဖွဲနှင့်ပင်လုံးမှထိုင်ပစ်သည်ထို့အချိန်မှာကျောင်းသားလူငယ်များအနေဖြင့်ဥပဒေတွင်တပိတ်တိုက်ပွဲအပေါ်စိတ်ပြက်လာကြပြီးလက်နက်ကင်တော်လန့်ရေးတို့စိတ်ဝင်စားဥလှဲ့လာခြင်းဖြစ်နေသည်ပြောရလျင်စစ်ဖက်မှအာဏာမသိမ်းမီရပ်ပိုင်းကလေးကចောင်းသားအချို့မှစစ်တင်နှန်းတက်ရန်နှင့်လက်နက်ရရှိရန်လူမျိုးစုလက်နက်ကင်များနှင့်ဆက်သွယ်နေကြပြီဖြစ်သည်အာဏာသိမ်းပြီးနောက်ပိုင်းတွင်မူចောင်းသားအများစုမှထိုင်းမြန်မာနယ်စပ်ရှိ KNU စခန်းသို့ရောက်ရှိသွားကြသည်အချို့လည်းမွန်ပြည်သစ်ပါတီနှင့်ဆက်သွယ်ကြသည်KNU အခြေခံဒေသတွေမှာပင်ចောင်းသားတက်မတော် ABSDF မှာလည်းလှုပ်ရှားနေပြီဖြစ်သည်နောက်ပိုင်းတွင် KIA ဒေသတွေတွင်လည်း ABSDF မြောက်ပိုင်းရှိလာသည်တော်တော်လေးနောက်ကျမှဗမာပြည်ကွန်မြူနတီပါတီမှဒီမိုကရေစီမျိုးချစ်တက်မတော် DPA ဆိုတာပေါ်လာသည်သူတို့မုံရွာတွင်ကအိန္ဒိယဘက်သို့သွားကြသောចောင်းသားတွေကအများစုဖြစ်သည်ကိုကိုမောင်တို့အဖွဲ့နှင့်သူပင်လုံးမှထိုင်နေစင်မှာပင်ចောင်းသားတွေတအုပ်ပြီးတအုပ်သူ့ကိုလာတွေ့ကြသည်ဘယ်အုပ်စုကဘသူတွေတော့အိန္ဒိယဘက်ကူးသွားကြပြီးစသဖြင့်တည်င်းလာပို့ကြသည်သူတို့ကိုယ်တိုင်လည်းအိန္ဒိယဘက်သွားရင်စိတ်အားထက်သန်နေကြဟန်တူသည်သူကတော့ចောင်းသားတွေကိုတက်နိုင်သလောက်ဖြောင်းဖြားကြည့်ပါသည်ဘူချုပ်အောင်ဆန်းတို့ဂျပန်ရောက်သွားပြီးရဲဘော်တုံးကျိဖွဲ့လာပိုင်းအတွင်း BIA ထောင်ပြီးဗမာပြည်ဝင်လာတယ်ဆိုတာကဒီနေ့နဲ့အခြေအနေချင်းမတူဘူးလေအဲ့ဒီတုန်းကဒုတိယကမ္ဘာစစ်အခြေအနေပြီးတော့ဂျပန်ရဲ့အကူအညီကရှိသေးတယ်ဒီနေ့မှာတော့အဲ့တလောက်လွယ်ချင်မှလွယ်မှာပို၍ရင်းနှီးသောចောင်းသားများကိုတော့ဒီထက်ပိုပွပွင့်လင်းလင်းပြောသည်ဟိုးတော့ကဗိုလ်ချုပ်အောင်ဆန်းတို့ဆိုတာကမင်းတို့ငါတို့ထက်အဆအဆအရာရာတာတယ်ကွာပညာလဲပိုတတ်တယ်နိုင်ငံရေးအတွေ့အကြုံလဲပိုရှိတယ်နိုင်ငံတကာအဆက်အသွယ်လဲပိုကောင်းတယ်ဗိုလ်ချုပ်တို့ကိုအားကြတဲ့စိတ်လောင်းနေတော့စိတ်ကူးမရင်ကြနဲ့သူ့ဘက်ကဘလို့ပြောပြောចောင်းသားတွေကတော့တစ်ဖွဲ့ပြီးတစ်ဖွဲ့အိန္ဒိယကူးသွားကြသည်ကြတော့သူစိတ်ပြက်လာသည်ဒီရေစီချောင်းကိုတားမှတားနိုင်တော့မလားဟုတန်တရားရှိလာသည်နောက်ပိုင်း KNU နှင့်မွန်ပြည်သစ်ပါတီဘက်သို့တွားဖို့လာဖို့ခက်လာသောအခါရန်ကုန်မှចောင်းသားတွေပင်အိန္ဒိယဘက်သို့ဦးလှည့်လာသည်သူတို့တွေအိန္ဒိယသွားတိုင်းလဲသူစီတို့ဝင်လာတတ်ကြသည်ចောင်းသားတစ်ဖွဲ့ဆိုရင်အိမ်မှချိန်ထားသောမြန်မာပြည်မြေပုံကြီးကိုပင်ပေတံနှင့်ထောက်ပြပြီးမြန်မာပြည်တင်းရေးစီမံကိန်းကြီးကိုရှင်းပြနေသေးသည်တောင်ဘက်ထိုင်းနယ်စပ်ကစစ်ကြောင်းတစ်ခုလာမယ်အရှိဘက်တရုတ်နယ်စပ်ကနောက်ထပ်စစ်ကြောင်းတစ်ကြောင်းကျွန်တော်တို့ကအိန္ဒိယဘက်ကစစ်ကြောင်းတစ်ခုနဲ့ဝင်ကြမယ်မန္တလေးမုံရွာတဝိုက်မှာစစ်ကြောင်းတွေစုမိပြီးဗမာပြည်တပြည်လုံးသိမ်းမှာပေါ့ဗျာသူ့မှာရီလဲရီချင်းရီလဲမရီရဲဖြစ်နေရတော့သည်အော်လွယ်လိုက်ကြတာတို့တိုင်သူနှင့်မရင်းနှီးသည်မှုဘာမှတော့မပြောလိုက်ပါအဆိုပါမြန်မာပြည်တင်းစီမံကိန်းကိုရှင်းပြခဲ့သောပုံကိုလေးမှာနောက်ပိုင်းတွင်စာပေလောကမှအက်ဒီတာပေါက်စာဖြစ်လာပါသည်ဤအခိုက်မှာပင်မန္တလေးမှတင်ထေးရောက်လာသည်ဟာဟိအောင်ငပြော့လာလာဘယ်တော့ငါရောက်တော့တင်ထေးကိုမန္တလေးထောင်တွင်စုံစင်ကငပြော့ဟုနာမည်ပြောင်းပေးထားသည်တင်ထေးမှာရဲဘက်စကမ်းမှလွတ်ပြီးတင်ပေါ်လိုက်နေသည်ဟုသိရသည်ရှစ်လေးလုံးတွင်မန္တလေးဗဟုပြုလှုပ်ရှားပြီးသူတို့နှင့်လည်းအဆက်အသွယ်ရှိသည်ခုပဲရောက်တယ်ဗျရောက်ရောက်ချင်းခမားစီလာတာနေအောင်အရေးကြီးတဲ့ကိစ္စပြောစရာရှိတယ်ရော့စာကိုမြင့်တန်းကပေးလိုက်တာသူကိုမြင့်တန်းကိုတင်ထေးနှင့်ဆက်ပေးခဲ့သည်အရေးအကြောင်းရှိရင်တင်ထေးကိုမုံရွာလွတ်ဖို့ဖြစ်သည်သူကိုမြင့်တန်းစာကိုဖွင့်ပေါလိုက်သည်ကိုအောင်ဝင်ဒီစာကိုရရင်ရချင်းမန္တလေးလိုက်ခဲ့ပါသူတို့ပါတီမှတ်ပုံတင်ဖို့အဆင်သင့်ဖြစ်နေကြပြီဒါပေမဲ့ CEC ထဲမှာကျွန်တော်သိတဲ့ယူကြီးတချို့ပါနေတယ်ပါတီဖွဲ့စည်းပုံကလည်းခမားရေးထားတာနဲ့မတူဘူးအတော်ကွာနေတယ်ခမားသူတို့နဲ့တွေ့ပြီးရှင်းမဖြစ်မဲ့ထင်တယ်အမြန်ဆုံးလိုက်ခဲ့စေခြင်းနဲ့မြင့်တန်းဒါဆိုရင်တော့ငါတခါလေးလိုက်ခဲ့မယ်ကွာတင်ထေးနှင့်အတူမန္တလေးလိုက်ခဲ့သည်ကိုမြင့်တန်းကိုပါခေါ်ပြီးထွန်းကြော်အိမ်သွားသည်ထွန်းကြော်ကအိမ်မှာမရှိအမျိုးသမီးကိုမေးရသည်ထွေထွေထွန်းကြော်ရောခုနကပဲကိုမမောင်တင်လာခေါ်သွားတာလက်ဖက်ရည်ဆိုင်တဲ့လိုက်သွားလေလက်ဖက်ရည်ဆိုင်ကကဲ့ရက်ဟိုဘက်အိမ်မှာတယ်မလိုက်တော့ပါဘူးဟာနင်သွားခေါ်ပေးပါလားထွေထွေသွားခေါ်သည်ထွန်းကြော်တယောက်တည်းပြန်ပါလာသည်သူမျက်နာမှာအစီတွေဝင်လျက်ဒါဆိုသေးကြပြီဒီကောင်စိတ်လှုပ်ရှားနေလောက်ပြီဟိအောင်မမောင်တင်ကောထွန်းကြော်မျက်နာပြက်သွားသည်သူ့မိမထွေထွေကိုတစ်ချက်ကြည့်သည်ပြီးခက်တီတီဆိုသည်ဘယ်သိမလဲဗျကျုပ်တယောက်တည်းသွားတယ်ဟာပဲဒ
ဒီကောင်တခုခုလျှို့ဝှက်ထားပြီးဆိုတာသိလိုက်သည်။ထားတော့ထားပါတော့ထားပါတော့ကိုင်ပြောစမ်းမအောင်ဘလို့ဖြစ်ကြတာလဲ။သူထဲ့မိလိုက်သည်။ထွန်းကျော်ကဘာမှမပြောအပေါ်တန်းတက်သွားသည်။ချက်ချင်းဆင်းလာပြီးသူ့လက်ထဲစာရွက်တရွက်ထည့်လိုက်သည်။ဖတ်ကြည့်လိုက်တော့ပါတီသစ်ဖွဲ့စည်းပုံနှင့် CEC ရဲ့စာရင်းပထမဆုံးဖွဲ့စည်းပုံကိုဖတ်ကြည့်လိုက်သည်။ပြည်တွင်ငြိမ်းချမ်းရေးဒီမိုကရေစီရေးအမျိုးသားတွေ့စည်းညီညွတ်ရေးဆိုသောအလံသုံးလက်ကစသည်။ကွန်မြူနစ်ပါတီတတိယကွန်ကရက်မှာချမှတ်လိုက်သည့်အလံသုံးလက်နှင့်တက်တွေမသိမ့်တူနေသည် CEC စီရင်ကိုဆက်ဖက်လိုက်ရာ UG 9ရောက်တိတိပါနေသည်ပြီးတော့အငိတ်မင်းသမီးလည်းပါသည်စာရွက်တွေကိုထွန်းကြော်သူပြန်ပေးရင်သူပြောလိုက်သည်ကွန်မြူနစ်ပါတီနဲ့တက်တွေမသိမ့်တူနေတယ်ဒီအတိုင်းဆိုရင်တော့မင်းတို့ပါတီမကြခင်အဖြတ်သိမ်းခံရမှာပဲထွန်းကြော်ကသူ့ကိုမကြည်မနှက်ကြည့်ရင်ပြောလိုက်သည်ခမားကိုလည်းကိုကျော်မြကပြောပါတယ်ဘာပြောတာလဲခမားတောင်းဆိုတာကိုမလိုက်ရောနိုင်ဘူးတဲ့ဘယ်အချက်ကိုလဲငါတောင်းတာသုံးချက်ပဲရှိတယ်ဒီသားကကြီးညာချက်ထုတ်ခွင့်စာရန်ထုတ်ခွင့်မုံရွာကိုဒီအချက်လိုက်ရောလိုက်ရရင်ကြံဒီသားတွေပါတောင်းလာမှာပေါ့တဲ့ဟာငါကမုံရွာတခုတည်းတောင်းတာမဟုတ်ဘူးဒီသားအလုံးအတွက်တောင်းတာပြီးတော့ဒီအချက်ကလည်းမဖြစ်မနေပေးရမယ်လို့ဆိုလိုတာမဟုတ်ဘူးဘဟုချုပ်ကင်မှုလျှော့ချဖို့စံသက်ကြည့်ဖို့ပြောတာအရေးကြီးတာကနံပါတ်1နဲ့2နံပါတ်1လက်ရှိ UG မပါသင်းဆိုတာမှာငါတိတလောက် UG 9ရောက်ပါတယ်။နံပါတ်2နိုင်ငံရေးနားမလည်တဲ့နာမည်ကြီးတွေမပါသင်းဆိုတာမှာဟိုမင်းသမီးပါတယ်။ဒါတွေကိုရောကိုကျော်မြကဘာမှမပြောဘူးလား။ထွန်းကျော်ကဘာမှပြန်မပြော။သူ့ဘက်ကတော့စကားကုံအောင်ဆက်ပြောလိုက်သည်။ကောင်းပြီလေမောင်ရင်တို့စိတ်ကြိုက်လို့ကြပါကိုတော့မပါဘူး။စာကလေးကလည်းပါဖို့စိတ်ကူးမရှိပါဘူး။ကိုင်ကိုမြင့်တန်းခမားစိတ်ကြိုက်ဆုံးဖြတ်ပါကျွန်တော်တော့ပြန်မယ်။တို့ဖြင့်သူမုံရွာပြန်ခဲ့သည်ကိုမြင့်တန်းမန္တလေးတွင်ကျန်ရစ်သည်သူမုံရွာပြန်ရောက်တော့နောက်တရက်မှပင်ចောင်းသားအဖွဲတစ်ခုကတွေ့ခွင်တောင်းနေသည်သူတပည့်ရင်တော်တော်များများပါနေ၍ညင်းလို့မဖြစ်တွေ့ခွင်ပေးလိုက်သည်ထိုနေ့မှပင်ကိုကိုမောင်နှင့်အတူသူတို့အုပ်စုလာတွေ့ကြသည်လူရင်းတွေဖြစ်သည်မို့သူစိတ်ထဲရှိသည့်အတိုင်းပွန့်ပွန့်လင်းလင်းဟော်ဟော်တိုင်တိုင်ပြောချလိုက်သည်ဟိအောင်လေးစင်စင်ဆာဆာလောက်ကြအောင်ဟ48မြင်းဆောင်49လောက်ကလေးကတော်လန့်ရေးလုံမယ်ဆိုပြီးလက်နက်ကင်သွားကြတဲ့အဖွဲတွေတော်တော်များများရှိတယ်လို့ကြားဘူးတယ်။နောက်တော့လေအဖွဲတော်တော်များများဓများဖြစ်ကုန်ကြတာများတယ်။တော်တော်လေးကိုနိုင်ငံရေးအရာအားကောင်းတဲ့အဖွဲမှာကျန်ရစ်တာ။ဒီအဖွဲတွေတဲကလည်းတော်တော်များများဟာဒေသခံစစ်ပရင်တွေဖြစ်ကုန်ကြတာများပါတယ်။တချို့ဆိုရင်လည်းအချင်းချင်းတက်ကြဖြတ်ကြနဲ့ပြောကြစတဲ့ဆိုရင်ကွာလက်နက်ကင်နဲ့ဆိုတာမအောင်မြင်ရင်ဓများအောင်မြင်ရင်စစ်ပရင်ဖြစ်တာများတယ်။တပြီလုံးအာနာသိမ့်နေဆိုတာရှိတော့ရှိတယ်။ဒါပေမဲ့ရှားပါတယ်ကွာ။သူကသာစိတ်ထဲရှိသမျှပြောချလိုက်တော့လေ။သူ့စကားလုံးတွေကိုသူ့ကြောင်းသားတွေကခံနိုင်ဟန်မတူ။စကားလုံးတိုင်းတွေမျက်နှာတွေပြက်ပြက်လိုက်လာသည်။သူ့စကားဆုံးသည့်နှင့်ကြောင်းသားတယောက်ကဝုန်းကနေထရက်လိုက်ပြီးဒေါသတကြီးတုန်ပြန်တော့သည်။စီရစကားတွေကလက်နက်ကင်တော်လှန်ရေးသမားတွေကိုစော်ကားနေတယ်လို့ပဲ။ကျွန်တော်တို့ကစီရကိုလာအသိပေးတာ။စီရအကြံဉာဏ်လာယူတာမဟုတ်ဘူး။စိတ်ချကျွန်တော်တို့ပြန်လာပြီးအာနာသိရင်စိရကိုအရင်လာတတ်မယ်ပြောရင်ကဒေါနှင့်မောနှင့်ထွက်သွားတော့သည်ကျောင်းသားအချို့ကမူသူ့ကိုအာနာနာနှင့်တောင်းပန်သွားသည်သူတို့မရှိတော့မှကိုကိုမောင်ကသူ့ကိုပြောသည်ကျွန်တော်တို့တခုခုလုံးမှဖြစ်တော်မယ်ထင်နေဗျနိုင်ငံရေးပါတီတခုထောင်ပြီးသူတို့ကိုဆွဲကြည့်မလားမဟုတ်ရင်တော့မုံရွာကလူငယ်လူရွယ်အားလုံးလက်နက်ကင်ဖြစ်ကုန်ကြလိမ့်မယ်သူအလေးအနက်စဉ်းစားမှဖြစ်တော်မည်နောက်ဆုံး내ပြန်ကရသလောက်သူတို့လူတွေစုပြီးတိုင်ပင်ကြဖို့ဆုံးဖြတ်လိုက်သည်နောက်တနေ့အစီအဝေးတွင်လူအတော်ဆုံးပါသည်ဆွေလင်းနှင့်ရန်ကုန်တက္ကသိုလ်မှចောင်းသားတွေလည်းလာသည်အောင်မိုးနှင့်မန္တလေးတက္ကသိုလ်မှចောင်းသားတွေလည်းပါသည်ခင်မောင်စောနှင့်ကိုမြင့်တန်းဤတပည့်တွေလည်းပါသည်နောက်ကိုကိုမောင်နှင့်အဖွဲ့တွေလည်းလာကြသည်သူတို့အားလုံးဤဆန္ဒမှာနိုင်ငံရေးပါတီဖွဲ့ရေးပင်ပြောရရင်သူကိုယ်တိုင်ကလည်းသဘောတူခြင်းတလို့လို့ဖြစ်လာသည်တို့တိုင်းနိုင်ငံရေးပါတီတော့မလုပ်ချင်းနိုင်ငံရေးမဟုတ်သည့်ရိုးရိုးအဖွဲ့အစည်းတစ်ခုဆိုရင်ကောရှုပ်ပါရဲဗျာရိုးရိုးအဖွဲ့အစည်းဆိုရင်လုပ်ပိုင်권ကဘာမှရှိမှာမဟုတ်ဘူးနိုင်ငံရေးပါတီပဲလုပ်ပါသူတို့ကအရေးဆိုလာပြန်သည်သူမှအလျှော့ပေးရပြန်သည်နိုင်ငံရေးပါတီတော့မလုပ်နဲ့ကွာလူငယ်အဖွဲ့အစည်းလောက်ပဲလုပ်ပါမှတ်ပုံတင်တာကတော့နိုင်ငံရေးပါတီအနေနဲ့ပဲမှတ်ပုံတင်ကြတာပေါ့ဤဒီပင်အမြဲစိမ့်လူငယ်များအဖွဲ့Evergreen Young Man Association ပေါ်ပေါက်လာပုံအချင်းချုပ်ဖြစ်တော်သည်သူ့သဘောထားကိုလည်းအတိအလင်ပြောလိုက်ရသေးသည်တခုတော့ရှိတယ်နော်ရွေးကောက်ပွဲကြရင်ငါပါမှာမဟုတ်ဘူးမင်းတို့ဘာသာဆက်လုပ်ခြင်းလို့ဖြတ်သိမ်းခြင်းဖြတ်သိမ်းဒ
ဒါကိုတော့ခုတည်းကရှင်းရှင်းပြောထားမယ်။ဟုတ်ပါပြီဗျာ။အခုလောလောဆယ်တော့မှတ်ပုံတင်ရင်တွဲတင်ရမယ်ဝါဒသဘောထားလုပ်ငန်းတော့ရေးပေးပါ။ဆွေလင်းကအများကိုစားဝင်ပြောသည်။သို့ဖြင့် Evergreen ၏အထွေထွေလုပ်ငန်းစဉ်ကိုညှာတွင်းချင်းအပြီးရေးပေးလိုက်ရသည်။လွတ်လပ်ရေး၊ဒီမိုကရေစီရေး၊ဆိုရှယ်လစ်ရေးဆိုသော1300ပြည့်နှစ်အရေးတော်ပုံ၏မဟာဗျူဟာရည်မှန်းချက်များကိုအမိပြု၍ဤသို့သတ်မှတ်လိုက်သည်။၁ဒီမိုကရေစီရေး2. ပြည်တွင်းငြိမ်းချမ်းရေး 3. ခေတ်မီနိုင်ငံတော်သည့်တည်ဆောက်ရေးသူကိုယ်တိုင်ဘဝင်မကြတော့သောဆိုရှယ်လီရေးနေရာတွင်တော့ခေတ်မီနိုင်ငံတော်သည့်တည်ဆောက်ရေးဟုပြောင်းလိုက်သည်အားလုံးအစဉ်သင့်ပြင်ဆင်ပြီးမှတ်ပုံတင်ဖို့ရန်ကုန်စင်းမြီလောက်တော့မှကိုမြင့်တန်းပြန်ရောက်လာသည်ကျွန်တော်လည်းငင်းခဲ့တယ်ဗျဒါဖြင့်အတော်ပဲကျွန်တော်တို့ဖွဲ့မဲ့လူငယ်အဖွဲ့အစည်းမှာခမည်းဥက္ကဋ္ဌလို့ဗျာဘလို့သူကိုအစအဆုံးရှင်းပြရသေးသည်ကိုမြင့်တန်းကလည်းကြည်ကြည်လည်လည်သဘောတူပါသည်တခုပဲသူကမေးသည်ခမည်းကရောဘာတာဝန်ယူမှလဲအထွေထွေအတွင်းရေးမှုပေါ့ဗျာဒါမှဖမ်းစရာရှိရင်လည်းခမည်းနဲ့ကျွန်တော်ကိုဖမ်းကလေးတွေအနည်းငယ်ကင်းတာပေါ့တို့ဖြင့်ဥက္ကဋ္ဌကိုမြင့်တန်းဒုဥက္ကဋ္ဌဆွေလင်းအထွေထွေအတွင်းရေးမှုကသူနှင့်တွဲပတ်အထွေထွေအတွင်းရေးမှုမှနေဝင်းတို့ဖြင့် Evergreen ကိုမှတ်ပုံတင်ဖို့ရန်ကုန်ဆင်းခဲ့ကြသည်ကိုမြင့်တန်းခင်မောင်စောနှင့်သူရွေးကောက်ပွဲကော်မရှင်လူကြီးများကသူတို့ကိုလက်ခံတွေ့ဆုံပါသည်ကော်မရှင်အတွင်းရေးမှုအဖြစ်တာဝန်ယူထားသူအငိမ့်စားရှိနေချုပ်ဦးအေးမောင်ကတခုပဲမေးသည်မင်းတို့ရေးထားတဲ့အထဲမှာပြည်တွင်းစစ်ဆိုတာပါလားမပါပါဘူးခမညအငိမ့်စားပူချုပ်စောကြတို့ကလည်းတခုပြောသေးသည်မင်းတို့ပါတီနာမည်ကြီးကလည်းဟုတ်သေးပါဘူးကာ Evergreen ဆိုတော့ဒိုးဘီဆိုင်လိုလိုစားတောက်ဆိုင်လိုလိုဒီတွင်ဆရာချေကရေရီမော့မော့ဖြင့်ကော်မရှင်ဥက္ကဋ္ဌဥပါထေကိုရည်ရွယ်ပြောသည်။ကဲကိုပါထေခမားလူတွေကိုခမားပဲနာမည်ရွေးပေးလိုက်။ခမားလည်းမုံရသားမို့လား။ဒီတော့မှဥပါထေကသူတို့ကိုမေးသည်။နေပါအောင်။တားတို့ကဘာရည်ရွယ်ချက်နဲ့ဒီနာမည်ပေးတာတော့ All theory dear fry is grey but the golden tree of life spring evergreen ဆိုတဲ့ဂွီထေရဲ့ကဗျာစာသားကိုကြိုက်လို့ပါခမား။သူကဖြေလိုက်တော့ဥပါထေကခေါင်းတငိမ့်ငိမ့်နဲ့ပြောသည်။အေးဒီလိုဆိုတော့လေဟုတ်သားပဲကော်မရှင်ရုံးမှအထက်တွင်ကြပြစရာဝင်းတင်ထွန်းနှင့်ကိုတန်းနိုင်ကိုတွေ့သည်သူဝမ်းသာအားရနှုတ်ဆက်လိုက်သည်ဟေ့လူတွေဘာလာလောက်ကြတာရောခမည်းကရောမှတ်ပုံလာတင်တာလေပြောတော့ဝင်းတင်ထွန်းမျက်နှာခက်တီတီဖြစ်သွားသည်သူတို့ဘာကြောင့်ဖွဲ့ရသည့်အကြောင်းကိုရှင်းပြတော့မှသူမျက်နှာပြန်လဲဝင်းပါသွားသည်ကျုပ်တို့လည်းပြည်သူတိုးတက်ရေးပါတီအတွက်မှတ်ပုံလာတင်တာဗျဟန်ကြတာပဲရွေးကောက်ပွဲကြရင်ခမားကျွန်တော်တို့အတွက်လှုပ်ပေးစိတ်ချပါဗျာခမားတို့ပြီးသုံးလုံးဆိုင်းပုတ်တင်ဖို့ရောလူရှာဖို့ရောကျွန်တော်တက်နိုင်သလောက်လှုပ်ပေးပါမယ်မုံရတာလာခဲ့ကြရွေးကောက်ပွဲအကြောင်းတော့သူမပြောတော့ပါကြီးကိုဝင်းတင်ထွန်းတို့ကိုလူပုတ်ကိုအရာယုံကြည်တော့လဲနိုင်ငံရေးဆိုသည်ကပြောရခက်တာပင်ဝန်ခံရလျင်သူ့စိတ်ထဲက NLD ကိုကြိုက်နေသည်သူဖြင့်ရန်ကုန်အခြေဆိုင်ပြည်သူတိုးတက်ရေးပါတီမန္တလေးမှာအမျိုးသားနိုင်ငံရေးတပ်ပေါင်းစုမနာတာနှင့်မုံရမှသူတို့၏ Evergreen တို့မှရှေ့စဉ်နောက်စဉ်ဆိုသလိုမှတ်ပုံတင်ခွင့်ရလာခဲ့ပါတော့သည်